ကျွန်တော်အခုဆက်လက်ပြီးတဲ့အခါမှာတင်ဆက်မေးမြန်းဆက်လက် live အနေနဲ့ပဲပေါ့နော်ကျွန်တော်မေးမြန်းတင်ဆက်ပေးသွားဖို့ရှိနေတာကတော့ကျွန်တော်တို့ချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အထွေထွေအတွင်းရေးမှူးတွေတဲကတဦးဖြစ်သူပေါ့နော်စလိုင်းရှိန်ထုံဖြစ်ပါတယ်ဗျဆိုတော့ဟုတ်ကဲ့ပါဗျာကျွန်တော်တို့အနေနဲ့လည်းအင်မတန်ဒါနာမည်ခေါ်တဲ့နေရာမှာတင်ကိုကျွန်တော်တို့အင်မတန်သတိထားရတာမျိုးတွေပါဗျာဆိုတော့ကျွန်တော်တို့ကကိုစလိုင်းရှိန်ထုံတို့စလိုင်းကိုရှိန်ထုံတို့လည်းကျွန်တော်တို့ထွက်မိသွားမှာမျိုးတွေပေါ့နော်တခါမှနာမည်ရဲ့အတန်ထွက်ပေါ့နော်ဒါမျိုးမပြီးမာတွေလည်းကျွန်တော်တို့အင်မတန်စိုးရိမ်သတိထားကြရပါတယ်ဗျာဒါလေးတွေလည်းကျွန်တော်တို့မီဒီယာတွေရဲ့ literacy ဘိုင်းလေးတွေပေါ့နော်ဒါလေးတွေလည်းနားလည်ထားကြအောင်လို့တော့ကျွန်တော်တို့မျှဝေတာပါဗျာဟုတ်ကဲ့ပါဗျာအကိုမင်္ဂလာပါဗျာအကိုမင်္ဂလာပါဟုတ်ကဲ့ပါအကိုကြီးဆိုတော့ဗျာဟိုပထမဦးဆုံးအနေနဲ့ကတော့ပေါ့အကိုတက်မတော်ရဲ့ဒါပြောကြားမှုတွေအပေါ်ပေါ့အကိုတို့အနေနဲ့ရေဘူးအားအမြင်သဘောထားဘယ်လိုမျိုးများရှိနိုင်မလဲပေါ့ဗျာဒါကလေးကိုကျွန်တော်ကို open လေးစပြီးတော့ပြောပြပေးပါကိုကျွန်တော်တို့အနေနဲ့အမြင်ကမြန်မာသမိုင်းဖြစ်စဉ်ပြန်ကြည့်ရင်လည်းဒီဟာတွေကတော့အများနဲ့ရှိနေတယ်လို့ပဲအထူးဆန်းကြီးလို့တော့ကျွန်တော်တို့မမြင်ဘူးနံပါတ်1ချက်2008ဖွဲ့စည်းပုံအခြေခံဥပဒေပေါင်းအတွင်းကနေသူ့ရဲ့တက်မတော်ရဲ့လုတ်ပိုင်ခွင့်အနေထားအရာပြောကြားသွားတယ်လို့ပဲကျွန်တော်မြင်တာကိုဘာလို့လဲလို့ပြောကျွန်တော်မြန်မာပြည်ရဲ့သမိုင်းကြောင်းဖြစ်စဉ်ကျွန်တော်တို့ပြန်ကြည့်ခဲ့မယ်ဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေဘာကြောင့်ပေါ်လာတယ်လဲဆိုတဲ့အပေါ်မှာမူတည်တာပဲလေဖွဲ့စည်းပုံအခြေခံဥပဒေဘာကြောင့်ပေါ်လာတယ်လဲလို့ကျွန်တော်ပြောရင်ဥမာစနစ်ပြောင်းဖို့ပေါ်လာတာကို1962တုန်းကဘွဲတော်ခွန်ပုံမှာပါတဲ့49ခုမလူလားလို့သူကဖျက်သိမ်းခဲ့တယ်နောက်1988ပြန်ကြည့်မယ်ဆိုရင်လည်းတပါတီစနစ်ကိုပါတီဆုံးဒီမိုကရေစီပါတီဆုံးစနစ်အရာစနစ်ပြောင်းဖို့အတွက်က84လို့ဖျက်သိမ်းခဲ့တယ်ဆိုတော့ဖျက်သိမ်းတဲ့တမိုင်းကြောင်းဖြစ်စဉ်ပြန်ကြည့်မယ်ဆိုအဲ့ဒီတော့ကတမတော်အာဏာထိန်းသိမ်းတဲ့အနေထားပေါ့နော်အာဏာထိန်းသိမ်းပြီးဖွဲ့စည်းပုံအခြေခံဥပဒေကိုစနစ်အပြောင်းအလဲအတွက်ပြန်ပြီးရေးဆွဲတဲ့ဖြစ်စဉ်မျိုးကျွန်တော်တို့တွေ့ရတယ်ဆိုတော့မြန်မာပြည်မှာကအာဏာထိန်းသိမ်းတဲ့အနေထားမျိုးကနှစ်ကြိမ်ကျွန်တော်မြန်မာပြည်သမိုင်းကြောင်းဖြစ်စဉ်ရတွေ့ရတယ်နောက်အာဏာထိန်းတာအာဏာခဏတာထိန်းတဲ့ဟာကတစ်ကြိမ်ကျွန်တော်တို့တွေ့ရပါတယ်မြန်မာပြည်သမိုင်းကြောင်းဖြစ်စဉ်အရဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေအသစ်2008နောက်ပိုင်းမှာပေါ်လာတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပေါင်းအတွင်းထဲကကြည့်မယ်ဆိုရင်တော့တမတော်သတင်းမှပြန်ကြားရေးအဖွဲ့ကနေထုတ်ပြန်တဲ့သတင်းအရာကအာဏာထိန်းသိမ်းမဲ့သဘောရလို့တော့ကျွန်တော်မမြင်ဘူးအာဏာခဏထိန်းကောင်းထိန်းမယ်ခဏထိန်းပြီးတော့မှဒီရွေးကောက်ပွဲကိုပြန်ကျင်းပပြီးတော့မှရွေးကောက်ပွဲနဲ့တက်လာတဲ့အစိုးရကိုအာဏာပြန်လွှဲပြောင်းပေးမဲ့အနေအထားမျိုးတော့ကျွန်တော်မြင်ဆိုတော့လုံးကြီးအာဏာသိမ်းတဲ့သဘောမျိုးနေတာကျွန်တော်တို့မမြင်ဘူးအာဏာထိန်းတဲ့အနေအထားမျိုးအနေနဲ့တော့ကျွန်တော်တို့မြင်မိတယ်ဒီကတော့မြန်မာပြည်ရဲ့သမိုင်းကြောင်းဖြစ်စဉ်အရာကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒါကိုတွေ့မြင်နိုင်တယ်ခုလက်ရှိပဂရိအရှိတရားအနေအထားအရာကလည်းဒီအနေအထားမျိုးတော့ကျွန်တော်တို့တွေ့ရတယ်ဟုတ်ကဲ့ဆိုတော့ဟုတ်ကဲ့ပါဒီအာဏာမသိမ်းနိုင်အောင်အာဏာမသိမ်းစေချင်အာဏာသိမ်းလောက်တဲ့ကိစ္စရက်တွေမလုပ်မိဖို့အရေးကြီးတယ်ဘာလို့လဲပြောရင်ဒီမိုကရေစီလို့ကျွန်တော်တို့ပြောပြီးဆိုရင်ပြောတဲ့သူကိုယ်တိုင်ကကျင့်ဖို့အရေးကြီးတယ်ပြောတဲ့သူကိုယ်တိုင်ကကျင့်သုံးဖို့ဒီစနစ်ကိုကျင့်သုံးဖို့အရေးကြီးတယ်လို့အမျိုးသားရင်ကြားစေရေးလို့ကျွန်တော်တို့ပြောပြီးဆိုရင်လည်းလက်တွေ့အကောင့်ထဲပေါ်ဆောင်ရွက်ဖို့ကအရေးကြီးပါတယ်ဆိုတော့တာဝန်ယူမှုတာဝန်ခံမှုဒီအခြေပေါ်မှာအများကြီးမူတည်တယ်နောက်တစ်ခုသတိချက်ရမှာဒီကျွန်တော်တို့အနေနဲ့ဒီဖြစ်စဉ်မျိုးနောက်မဖြစ်ရလေအောင်လက်ရှိအာဏာရအစိုးရပြည်ထောင်စုလွှတ်တော်နောက်ရွေးကောက်ပွဲကော်မရှင်တွေတိုင်းပြည်ကြောက်တဲ့ထပ်မကြအောင်တော့သတိထားဖို့တော့အရေးကြီးတယ်ကျွန်တော်တို့လည်းဒီစနစ်ဟောင်းထဲကိုတော့စနစ်ဆိုးစနစ်ဟောင်းထဲကိုတော့ဘယ်သူမှမသွားချင်တဲ့လူလည်းရှိမှာမဟုတ်ဘူးလို့ကျွန်တော်မြင်မယ်ဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေရပေးထားချက်နောက်တွဲဆုံဆွေးနွေးအဖြေရှာမှုမျိုးနဲ့ပေါင်းအတွင်းကနေဖြည့်ရှင်းချက်ပေးရင်တော့မြန်မာပြည်ကြီးနဲ့နာစရာအကြောင်းမရှိဘူးလို့တော့ကျွန်တော်မြင်ပါဟုတ်ကဲ့ပါဗျာကိုစိန်တော်မြတ်အဲ့ဒီတော့ကိုဆိုတော့ထိန်းကောင်းထိန်းနိုင်ဤဒါဆိုတော့ထိန်းပြီးမှထိန်းမှလားထိန်းပြီးထိန်းပဲထိန်းနိုင်လားပေါ့ကိုဆိုတော့ဒါလေးလဲတစ်ချက်လေးကျွန်တော်တို့နည်းနည်းသိလို့ပါတယ်ဒီပုံအခြေခံဥပဒေအရဆိုရင်တော့ကထိန်းမဲ့ထိန်းပါတက်ခဏထိန်းပါအာဏာထိန်းပါသိမ်းတဲ့သဘောမဟုတ်ဘူးခုနအာဏာသိမ်းတဲ့သဘောမျိုးဖြစ်စဉ်ကိုတော့ကျွန်တော်ခုနလည်းဥပမာနှစ်ချိန်ကျွန်တော်ပြပြီး1967တုန်းတစ်ချိန်ဖြစ်တယ်ဟုတ်ကဲ့
အာနာသိမ့်လိုက်ပြီဆိုလို့ရှိရင်ဒီအခုလက်ရှိဖွဲ့စည်းပုံအခြေခံဥပဒေအကုန်ပြင်မှာကိုဟုတ်ကဲ့အကုန်ပြင်ပြီးဖွဲ့စည်းပုံအခြေခံဥပဒေအသစ်ပြန်ဆွဲရမှာဆိုတော့အရင်တော့ဖြစ်စဉ်နဲ့အခုဖြစ်စဉ်မတူတဲ့အနေအထားမျိုးကဖွဲ့စည်းပုံအခြေခံဥပဒေမှာကိုအာဏာထပ်ထိန်းနိုင်တဲ့အနေအထားမျိုးဖွဲ့စည်းပုံအခြေခံဥပဒေပုံမှန်အရာထားတာတွေရှိတယ်လေဥပမာပြည်မှာပြန်ကြားရေးအဖွဲ့ကနေမနေ့ကရှင်းလင်းချက်ထုတ်တဲ့အထဲမှာအခန်း1မှာရှိတဲ့နိုင်ငံတော်အခြေခံမူတွေကတခြားအခန်းတွေကလွှမ်းမိုးတယ်ဆိုကြတဲ့ကဒါကအာဏာသိမ်းဖို့ကိုမလို့အာဏာထိန်းရုံပဲဥပမာကြားဖြတ်အစိုးရပေါ်ကောင်းပေါ်လာနိုင်မယ်ခက်တာကြားဖြတ်အစိုးရပေါ်မယ်ရွေးကောက်ပွဲပြန်ပြီးခြေတည်ပြီးချင်းပပြီးဘာကြောင့်လဲလို့ပြောလက်ရှိအနေအထားအရမြန်မာပြည်ထွက်လာတဲ့မဲရလက်ကိုအယုံကြည်မရှိဘူးကိုဟုတ်ကဲ့ဒီအနေအထားဖြစ်ဆိုတော့ကြားဖြတ်အစိုးရပေါ်လာကောင်းပေါ်လာမယ်ခက်ပေါ်ကောင်းပေါ်လာလိမ့်မယ်အဲ့ဒါပြင် तू ကခဏထိန်းပြီးရွေးကောက်ပွဲချင်းပတဲ့ကာလအတွင်းမှာတော့ तू ထိန်းထားမယ်ပြီးရင်ရွေးကောက်ပွဲပြီးတာနဲ့ဒီမိုကရေစီနည်းကျရရွေးကောက်တင်မြှောက်ထားတဲ့အစိုးရကိုပြန်ပြီးတော့မှ तू အာဏာပြန်လွှဲပြီးမယ်ဒါက2008ဖွဲ့စည်းပုံအခြေခံဥပဒေပေါင်းအတွင်းကသွားတာဖြစ်ဆိုတော့ထူးခြားချက်ကမြန်မာပြည်ဖွဲ့စည်းပုံအခြေခံဥပဒေပြန်ကြည့်မယ်ဆို1935တုန်းကလည်းဖွဲ့စည်းပုံအခြေခံဥပဒေတစ်ခုရှိတယ်1945တိတ်နာမည်မထင်ရှားတဲ့အတိပတိဖွဲ့စည်းပုံဒေါက်တာဘောက်မဆွဲခဲ့တယ်နောက်49ရှိတယ်84ရှိတယ်2008ရှိတယ်2008ထဲမှာကတမန်တော်ရဲ့အခန်းကဏ္ဍကိုတိတိပပထည့်ပေးထားတာကိုဒီအနေအထားမျိုးတော့တွေ့ရဖွဲ့စည်းပုံအရဆိုရင်တော့ကျွန်တော်တို့အနေနဲ့အာဏာသိမ်းဖို့တော့မမြင်ဘူးကျွန်တော်တို့ခက်တာခဏချိန်သိမ်းထားပြီးဖို့တော့ကျွန်တော်တို့မြင်ပါဟုတ်ကဲ့ပါဗျအဲ့ဒီတော့ကိုဆိုတော့ဒါကဖြစ်တာကဒါမဲစင်းပြဿနာလိုမျိုးကအစဖြစ်တာဆိုတဲ့အခါမျိုးမှာဒါကဟိုတစ်ဖက်နဲ့ညှိနှိုင်းလိုက်ရင်ရောပြည်လေသွားနိုင်တဲ့အခြေအနေမျိုးအဲ့ဒီလိုထိမ့်ဖို့လည်းမလို့သိမ့်ဖို့လည်းမလို့ဆိုတဲ့ဟာမျိုးတွေဒါရောက်မလာနိုင်တဲ့အခြေအနေမျိုးညှိနှိုင်းမှုကနေရောဆောင်ရွက်နိုင်ခြေရှိလားဆောင်ရွက်နိုင်ခြေရှိပါတယ်ဘာလို့လဲလို့ပြောအခုလက်ရှိမဲနဲ့ပတ်သက်တဲ့ကိစ္စရဲ့မျိုးကတာဝန်ယူမှုတာဝန်ခံမှုရှိအောင်ရှင်းပြပေးဖြည့်ရှင်းချက်ထုတ်ပေးလိုက်ဒါဒီထက်နောက်ထပ်ကျွန်တော်တို့ဒီအငင်းပေါ်ရမယ့်ကိစ္စရဲ့မျိုးလို့ကျွန်တော်တို့မမြင်ဘူးတစ်ဖက်ကနေကြီးကြီးပါပါanalyze လုပ်ထားတယ်analyze လုပ်ထားတဲ့ဟာကဲဟုတ်ပြီ analyze လုပ်ထားတယ် computer data နဲ့ analyze လုပ်ထားတယ်ဟုတ်ပြီ computer data မှာတော့ဒီလိုထပ်နေတဲ့ဟာ17မျိုးရှိတယ်ပြောတာကိုဒီ17မျိုးကဘာကြောင့်ထပ်နေလဲအောက်ခြေမှာကဘယ်လိုအနေထားရှိတယ်ဆိုတဲ့ဟာမျိုးအောက်ခြေမှာ consistency ဆေးပေးလိုက်ဒါကအဖြေပေါ်တာဒီအဖြေပေါ်မှာအဖြေပြန်ထုတ်ရမှာဆိုတော့ရလာပေါ်မှာအဖြေပြန်ထုတ်ရမယ်နောက်ထပ်ဒီဖြစ်စဉ်မျိုးဖြစ်เสียအကြောင်းမရှိနောက်တစ်ချက်ဖွဲ့စည်းပုံအခြေခံဥပဒေရဲ့ဘောင်အတွင်းကနောက်ဆုံးသက်တမ်းလွှတ်တော်ခေါ်လိုက်တာကိုဒီကြံ့ခိုင်ရေးပါတီနောက်ဆုံးသက်တမ်းလွှတ်တော်ခေါ်ယူပေးဖို့သူကတောင်းဆိုလိုက်တဲ့အခါဒီဟာကလည်းပြောရင်တော့ဖွဲ့စည်းပုံအခြေခံဥပဒေဘောင်အတွင်းကပဲသူတို့တောင်းဆိုတာလို့ကျွန်တော်တို့မြင်ဆိုတော့ဒီဟာမျိုးတွေဖွဲ့စည်းပုံတစ်ခုရှိတာကကြားထဲမှာအခုအနေထားအရာကတော့အရင်တော့နိုင်ငံရေးတွေရဲ့တိုက်ကွက်လေးတွေရတယ်နည်းနည်းအဆင့်မြင့်လာတယ်ပေါ့နော်ဟိုအခုကဒီဖွဲ့စည်းပုံအခြေခံဥပဒေအပေါ်မှာဘလောက်ကြည်ညက်မှုရှိတယ်လဲနောက်ဒီဇယ်ဥပဒေအရာဘလောက်နားလည်ထားတယ်လဲဒီအပေါ်ကနေဘာတွေကလုံပိုင်ခွင့်ရှိတယ်လဲဆိုတဲ့ပညာရဲ့စမ်းသပ်မှုမျိုးတွေလည်းရှိနေဆိုအလံလူပွဲလေးဆိုပါတော့ဗျာဒီအလံလူပွဲလေးကျွန်တော်ဘောင်အတွင်းကနေဒီဘသူကဒီအလံလေးကိုဘသူကယူနိုင်တယ်ကိုကယူနိုင်တယ်သူကယူနိုင်တယ်ဆိုတဲ့ပညာရဲ့ပိုင်းဆိုင်ရာစမ်းသပ်မှုမျိုးလို့လည်းကျွန်တော်တို့မြင်တယ်ဆိုတော့ဘောင်အတွင်းကနေဖြည့်ရှင်းလို့ရတဲ့နည်းတွေပါဒီဟာကတော့ဘောင်ပြင်ပကနေဖြည့်ရှင်းမဲ့နည်းလမ်းတော့တခုမှမရှိဘူးဟုတ်ကဲ့ကိုအဲ့ဒီတော့မဲစင်းကိစ္စမတိုင်ခင်နဲ့အတူတူပဲဖြစ်နေတဲ့ကိစ္စတွေကဒုတိယကြိမ်လွတ်တော်ကိုခေါ်ယူပေးရေးလွတ်တော်သက်တမ်းမကုန်ခင်အချိန်မျိုးမှာနောက်ဆုံးကြိမ်ခေါ်ယူပေးရေးဒီကိစ္စတွေရှင်းလင်းပေးရေးဆိုတဲ့ဆောင်ရွက်ချက်မျိုးတွေကလည်းရှိနေတော့ဒီဟာကောအကိုပြောတဲ့ exam ထဲမှာများပါဝင်နေနိုင်မလားကိုဒါလည်းတစ်ချက်သိလို့ပါဗျာပါပါတယ်ဘာလို့လဲလို့ပြောပထမတစ်ချိန်မဲစင်းတွေဟို22ချိန်ရှိသူတို့ထုတ်ပြန်တယ်တစုံတရာမှတစ်ဖက်ကဖြည့်ရှင်းမှုမရှိဘူးဒီပေါ်မှာဖြည့်ရှင်းမှုမရှိတဲ့အခါကျတော့2008ဖွဲ့စည်းပုံအခြေခံဥပဒေဘောင်တွင်းကနေနောက်ဆုံးတွတ်တော်တက်တန်းမှာခေါ်ယူပြီးဒီကိစ္စရဲ့မျိုးဖြည့်ရှင်းဖို့အဲ့ဒီမှာကတော့ရွေးကောက်ပွဲကော်မရှင်တစ်ခုတည်းမဟုတ်တော့ပြည်ထောင်စုလွှတ်တော်ရဲ့နောက်ရွေးကောက်ပွဲကော်မရှင်ရဲ့နောက်နိုင်ငံတော်သမ္မတရဲ့အစိုးရအဖွဲ့ပါလာတယ်
ဆိုဒီမာရီအဖြစ်ထပ်ထုတ်လို့မရတဲ့အခါမှာနောက်ဆုံးဖွဲ့စည်းပုံအခြေခံဥပဒေဘောင်အတွင်းထဲကပဲဒီထောင်စုတရားလွှတ်တော်ချုပ်စီသူတို့စာချွန်တော်အမိန့်ထုတ်ပြန်ဖို့ဆိုတော့တောင်းဆိုထားတယ်ဆိုတော့29ရက်နေ့ကျမှ public hearing အနေနဲ့ဘယ်လိုအဆုံးဖြတ်ပေးမလဲဆိုတော့ကျွန်တော်သိရပါလိမ့်မယ်ဆိုတော့ဒီဟာတွေကြည့်မယ်ဆိုခုနကျွန်တော်ဆွေးနွေးတဲ့ဟာနဲ့စိတ်ဆက်ပြီးဆွေးနွေးမယ်ဆိုလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေဘောင်အတွင်းထဲကနေဘယ်လောက်နားလည်မှုရှိတယ်လဲဘယ်လောက်ကြီးညက်မှုရှိတယ်လဲပညာရဲ့ပိုင်းဆိုင်ရာဘသူကနိုင်ငံကိုဥဆောင်နိုင်တဲ့အနေအထားမျိုးရှိပညာရဲ့ပိုင်းဆိုင်ရာစမ်းသပ်မှုမျိုးတွေအများကြီးပါလာတယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့စမ်းသပ်ပြီးတော့ဟုတ်လို့တော့လေဒါလေးတစ်ဖက်ကပြောလို့ရှိရင်ဒါလည်း democratic culture ပါပဲ democracy ယဉ်ကျေးမှုဆိုလဲဒါလည်းမမှားပါဘူးအချိန်တစ်ခါတော့ဖြစ်ခဲ့ဘူးပေါ့နိုင်ငံတော်များများမှာလည်းအထူးသဖြင့်ပြင်သစ်နိုင်ငံကနေဒါနိုင်ငံမှာရှိတဲ့ပြင်သစ်ပြည်နယ်ပါကနေဒါနိုင်ငံမှာရှိတဲ့ပြင်သစ်ပြည်နယ် Quebec ပါရှိပါတယ်Quebec သူတို့ရဲ့ဆက်ရက်နဲ့သူတို့ဥပဒေပြုထားတဲ့ဟာကသူတို့ရဲ့ဥပဒေပြုထားတဲ့ဥပဒေပြုမှုကျမ်းမာရေးနဲ့ပတ်သက်တဲ့ဥပဒေပြုမှုကိုဖွဲ့စည်းပုံအခြေခံဥပဒေဘောင်ပြည်နယ်ကိုပေးထားတဲ့လုံပိုင်ခွင့်ရပြုတော်များလဲပြည်ထောင်စုအစိုးရကနေတရားစွဲဆိုလိုက်တဲ့အခါနောက်ဆုံးဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကိုရောက်နောက်ဆုံးဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကလည်းဖွဲ့စည်းပုံအခြေခံဥပဒေထဲမှာဘယ်လုံပိုင်ခွင့်အာဏာကိုတော့ပြည်နယ်ကိုပေးထားတယ်ဘယ်လုံပိုင်ခွင့်အာဏာကိုတော့ပြည်ထောင်စုကိုပေးထားတယ်ဆိုတဲ့ဖွဲ့စည်းပုံရဲ့ပေးထားချက်အရဖွဲ့စည်းပုံနဲ့ချိန်ညှိပြီးတော့အဖြေထုတ်ရတဲ့အခါမှာပြင်သစ်ပြည်နယ်ကနေဒါနိုင်ငံမှာရှိတဲ့ပြင်သစ်ပြည်နယ် Quebec အနိုင်ရတဲ့ဟာမျိုးရှိပါတယ်ဆိုတော့ထိုနည်းတူပဲမြန်မာပြည်မှာအလားတူဖြစ်စင်ပါတော့ကျွန်တော်တို့မြင်နေတဲ့အမြင်ကတော့ဟုတ်ကဲ့ဒါကလည်းဒီမိုကရေစီယဉ်ကျေးမှုတစ်ဖက်တစ်လမ်းကဒီမိုကရေစီယဉ်ကျေးမှုလို့ကျွန်တော်ပြောလို့ရပါတယ်ဟုတ်ကဲ့ဖွဲ့စည်းပုံအခြေခံဥပဒေထဲကနေဘလူးတိုင်းတာအရလုံပိုင်ခွင့်အာဏာရှိတယ်ကိုယ့်ရဲ့လုံပိုင်ဟုတ်ကဲ့ကိုအဲ့ဒီတော့ကိုကျွန်တော်တို့ရဲ့လက်ရှိအနေအထားကလည်းကျွန်တော်တို့တိုင်းပြည်ရဲ့အင်မတန်မှထူးခြားလှပသောဒါနိုင်ငံရေးဖြတ်သန်းမှုသမိုင်းကြောင်းလို့ပဲကျွန်တော်တို့ဆိုရမလားပေါ့ဗျာအဲ့ဒီတော့တက်တဲ့အစိုးရကဖွဲ့စည်းထားပါသောအခြေခံဥပဒေခုံရုံးတို့ဆိုတဲ့ကျွန်တော်တို့ဟိုအခြေခံအဆောက်အအုံကကျွန်တော်တို့ပါလီမန်စနစ်နဲ့သမတာစနစ်နဲ့ပေါ့နော် president နဲ့ကျွန်တော်တို့ parliamentary system ပေါင်းထားတဲ့အခြေအနေမျိုးမှာကျွန်တော်တို့ရဲ့ဒီပြည်ထောင်စုအဆင့်အဖွဲ့အစည်းဖြစ်ပါတော့တိုင်းပြည်ရဲ့ကျွန်တော်တို့ပေလာတွေခေါ်ရမယ်ကျွန်တော်တို့ရဲ့ဥပဒေပြုရေးမှန်နိုင်တရားစီရင်ရေးမှန်နိုင်ပေါ့နော်ဒါဒီဟာတွေမှာကလည်းတရားစီရင်ရေးမှန်တိုင်ရဲ့အကြီးအကဲတွေလိုမျိုးကိုဆိုရင်လဲကျွန်တော်တို့ကဒါဖွဲ့စည်းမှုတွေအခြေခံဥပဒေခုံရုံးဖွဲ့စည်းမှုတွေမှာကလည်းတက်တဲ့အစိုးရကဖွဲ့စည်းပေးရတဲ့အင်မတန်ထူးခြားတဲ့သွင်ပြင်လက္ခဏာမျိုးတွေရှိတော့အခုဒီ exam ကရောစာမိုးဝဲဖြစ်အဖြစ်စစ်မဲ့ဟာတွေအတွက်ဟာတွေရဲ့ independent ဖြစ်မှုအပိုင်းတို့ပါတော့အဲ့ဒီအပိုင်းတွေအတွက်မှာဆိုရင်ရောအခုဘယ်နှစ်ဖက်ရဲ့အားနည်းချက်အားသာချက်တွေကိုကျွန်တော်တို့ဘယ်လိုမျိုးတွေများနှိုင်းယှဉ်တွေ့မြင်ရတာမျိုးတွေရှိနိုင်မလဲကိုဘယ်နှစ်ဖက်ရဲ့အားနည်းချက်အားသာချက်ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တော့မြန်မာပြည်ရဲ့ဖြစ်စဉ်ထဲမှာတစ်ချိန်တစ်ခါတုန်းကအာဏာရှင်လို့ကျွန်တော်ပြောခဲ့တယ်ဦးနေဝင်းလက်ထက်တုန်းကပေါ့နော်ဦးနေဝင်းလက်ထက်တုန်းကလည်းတရားစီရင်အာဏာကိုသူကိုယ်တိုင်မယူပါဘူးတရားသူကြီးအမြင့်ဆုံးတရားသူကြီးကိုပဲအမြင့်ဆုံးတရားသူကြီးကိုပဲအာဏာထွဲထားတယ်နောက်ဝချုံမူကြီးဦးတန်းရွှေလက်ထက်တုန်းကလည်းအုပ်ချုပ်ရေးအာဏာကိုတော့သူကင်ထားတယ်သို့တော်လည်းအုပ်ချုပ်ရေးအာဏာကင်ထားတော်ညာလေတရားစီရင်ရေးအာဏာကပြည်ထောင်စုတရားလွှတ်တော်ချုပ်ဒီတရားစီရင်ရေးကိုပဲအာဏာထွဲထားတာရှိဆိုတော့မြန်မာပြည်ရဲ့ထူးခြားတဲ့ဖွဲ့စည်းပုံအခြေခံဥပဒေအရဆိုလို့ရှိရင်ပြည်ထောင်စုတရားလွှတ်တော်ချုပ်ဖွဲ့စည်းပုံရပေးအပ်ထားတဲ့တရားစီရင်ရေးမှာအပိုင်းနှစ်ပိုင်းရှိတယ်တစ်ပိုင်းကတော့ပြည်ထောင်စုတရားလွှတ်တော်ချုပ်ကအမြင့်ဆုံးအာဏာပိုင်းပေါ့နော်ဒါဒီဖွဲ့စည်းပုံအခြေခံဥပဒေပေးထားတာနောက်2008ဖွဲ့စည်းပုံအခြေခံဥပဒေထဲမှာကာကွယ်ရေးဦးစီးချုပ်စစ်ဖက်တရားရုံးနဲ့အရက်ဖက်တရားရုံးဆိုပြီးတော့မှပြန်ပြီးခွဲခြားလိုက်တယ်စစ်တပ်နဲ့သက်ဆိုင်တဲ့ကိစ္စကစစ်ဖက်ရဲ့တရားရုံးမှာပဲတရားစီရင်ရတယ်ဆိုတော့ကာကွယ်ရေးဦးစီးချုပ်ရဲ့အပြီးပြတ်ကအဆုံးဖြတ်ဖြစ်ပြီလို့ပြောရဲနောက်တစ်ပိုင်းကကြည့်မယ်ဆိုရင်ကာကွယ်ရေးဦးစီးချုပ်ကိုတရားစီရင်ရေးနဲ့ပတ်သက်တဲ့စစ်ဖက်ရဲ့တရားစီရင်နဲ့ပတ်သက်တဲ့ပြည်ထောင်စုတရားလွှတ်တော်ချုပ်ခန့်အပ်တာအတူတူပဲအဲ့ဒီအာဏာကိုကာကွယ်ရေးဦးစီးချုပ်အမည်နဲ့ယူထားတယ်ပြည်ထောင်စုတရားလွှတ်တော်ချုပ်ရဲ့စစ်ဖက်အာဏာပါကာကွယ်ရေးဦးစီးချုပ်ကပဲပြန်ယူထားတယ်ဆိုတော့ဒါဒီမြန်မာပြည်ထူးခြားမှုဖြစ်စဉ်ဟုတ်ကဲ့ဆိုတော့အားနည်းချက်အားသာချက်ပြောရလို့ရှိရင်တကယ်
democratization လို့ခေါ်တဲ့မြန်မာ democratization democracy အရွေ့ကိုသွားနေတဲ့နိုင်ငံတွေရဲ့ဖြစ်စဉ်ထဲမှာဒါရီတော်တော်လေးအကဲဆက်တဲ့အနေအထားမျိုးရှိတယ်ဒါကြောင့်လည်းတိုင်းရင်းသားတွေကကျွန်တော်တို့ federal democracy ကျွန်တော်တို့ခဏပြောနေ democracy ရဲ့အဓိကအားနည်းချက်ကသူ့မှာကအမှားအမှန်အနည်းအများဆိုတာမရှိဘူးဒီနေ့ထက်ထိ scholar တွေရဲ့ consensus သဘောတူညီထဲမှာ social science နဲ့ political science ရဲ့ consensus သဘောတူညီထဲမှာအမှားနဲ့အမှန်နဲ့အနည်းနဲ့အများဆိုတဲ့ယတိပြအဖြေဆိုတော့ democracy မှာမရှိဘူးနောက်တစ်ချက် democracy democratization democracy အရွေ့သွားနေတဲ့နိုင်ငံတော်များများကိုပြန်ကြည့်နိုင်ငံတရားမှာ73%လောက်ပဲအောင်မြင်တယ်ကျန်တဲ့88% ကပိုဆိုးတဲ့အာဏာရှင်ဘက်ကိုပြန်ဥတီတော့ကျွန်တော်တို့တွေ့ရတယ်ဟုတ်ကဲ့ဆိုတော့ဒီအနေအထားဥပမာအရပြော Arab Spring ပေါ်လာတဲ့အနေအထားမျိုးဆိုကျွန်တော်ကြည့်လို့ရတယ် Arab Spring မှာ democratization နဲ့တော့သွားတယ်သို့တော်လည်းနောက်ဆုံးဘယ်ဘက်ကိုပြန်လှည့်သွားလဲဆိုအာဏာရှင်ဘက်ပဲပြန်ပြီးဥတီသွားတဲ့အနေအထားမျိုးဖြစ်တယ်ဆိုတော့ဒီရဲ့မြန်မာပြည်ရဲ့အရွေ့က democratization ဆိုတာထက်ဆိုင် liberalization လို့ကိုပြောရင်တော့ပုံမှန်တဖြည်းဖြည်းရှော့နေတဲ့ဖြစ်စဉ်နဲ့ကျွန်တော်တို့သွားတယ်ဘယ်သူကရှော့တယ်လဲလို့ပြောရင်တဲ့ပြောမကြိုက်တော့လဲမချစ်တော့လဲအောင့်ကန်နဲ့စစ်တပ်ကနေတဖြည်းဖြည်းရွှေ့ပေးတဲ့အရွေ့နဲ့ကျွန်တော်တို့သွားနေရတဲ့အနေအထားအခင်းချင်းမျိုးကိုကျွန်တော်တို့အနေနဲ့သတိချက်ဖို့ရည်ကြည့်ကျွန်တော်အတိုက်ခံပါတီကပါဒီစကားစစ်တပ်ကိုထောက်ခံလို့ကျွန်တော်ပြောနေတဲ့စကားမို့သို့တော်လည်းပဂရိအရှိတရားကိုတော့ကိုယ်လက်ခံဖို့တော့ရည်ကြည့်ဒီအနေအထားမျိုးနဲ့ကျွန်တော်တို့သွားနေတာဖြစ်တယ်ဒါကြောင့်အားနည်းချက်အားသာချက်ဒီပြောရင်တော့တစ်ဖက်မှာလည်းအားနည်းချက်ရှိတယ်တစ်ဖက်မှာလည်းအားသာချက်ကိုစီတော့ရှိကြတယ်သို့တော်လည်းသတိချက်ရမှာဒီဖွဲ့စည်းပုံအခြေခံဥပဒေဘာကြောင့်ပေါ်လာတယ်လဲကျွန်တော်တို့စနစ်အပြောင်းလဲအတွက်ပေါ်လာတာကိုခုနရှိမှလည်းကျွန်တော်ဆွေးနွေးထားတဲ့ဒီမိုကရေစီပြောတဲ့သူကိုယ်တိုင်ကဒီမိုကရေစီကိုယ်တိုင်ကျင့်သုံးဖို့လို့ဒီမိုကရေစီလို့ကျွန်တော်ပြောလိုက်ပြီးထိပ်သီးမှာအများနဲ့မြင်လို့ရတယ်ပွင့်လင်းမြင်သာမှုတာဝန်ယူမှုတာဝန်ခံမှုရှိကိုရှိရပါစဒါဒီဟာမရှိချင်းကဒီဟာမရှိချင်းဒီအခုလက်ရှိနောက်ဆုံးထိပ်မှာမြန်မာပြည်ရဲ့အိုးလေးတကြောဖြစ်နေတဲ့ issue မှာကနောက်ဆုံးတိုင်းပြည်ပြန်ထိသိမ်းရမလားဆိုတဲ့အနေအထားမျိုးဖြစ်နေတယ်စနစ်ဟောင်းကြီးကိုတော့စနစ်ဆိုးစနစ်ဟောင်းတော့ဘယ်သူမှမတွားချင်ကြမှာဘူးကျွန်တော်တို့လည်းမတွားချင်ဘူးဒီလိုမတွားရအောင်ကိုယ်တိုင်ကပါနတ်နဲ့အရွေ့တရွေ့ကိုရွှေ့ဖို့တော့အရေးကြီးမရွှေ့နိုင်တဲ့ဟာကဒါဒီကိုယ့်ရဲ့အားနည်းချက်ဥပမာဆိုကြပါစို့ဒီအနေအထားမျိုးဖြစ်တည်လာပြီးကျွန်တော်တို့နိုင်ငံရေးပါတီတွေအားနည်းချက်ဖြစ်သွားပြီနိုင်ငံရေးပါတီတွေမညီညွတ်လို့မစွမ်းဆောင်နိုင်လို့ကျွန်တော်တို့စစ်တပ်ကပြန်ပြီးထိန်းသိမ်းရတဲ့အနေအထားမျိုးဖြစ်တယ်ဆိုတာကရှက်စရာတော့ကောင်းတယ်တပတ်အလယ်ဒါဒီလိုမဖြစ်ရအောင်ကိုကသတိချက်ဖို့အရေးကြီးဒါဒီကျွန်တော်တို့ဖက်ရအားနည်းချက်အားသာချက်ကျွန်တော်တို့ရဲ့ဒါဒီအဓိကအားနည်းချက်အားသာချက်မှာကလူထုရဲ့ထောက်ခံမှုအများကြီးရတာလူထုရဲ့ထောက်ခံမှုကိုလူထုလမ်းပေါ်ထွက်လာတဲ့နိုင်ငံရေးအခင်းချင်းမျိုးမဖန်တီးပဲလူထုရဲ့ mandate နဲ့လူထုလိုလားနေတဲ့နိုင်ငံရေးအရွေ့တရွေ့ကိုတော့ရွှေ့ဖို့အတွက်တော့နိုင်ငံရေးပါတီပါအရေးကြီးတာဒီလိုမစွမ်းဆောင်နိုင်တဲ့ဟာဒီဒါကိုယ့်ရဲ့အားနည်းချက်ပဲအားသာချက်ကလူထုရဲ့ထောက်ခံမှုရှိတယ်ဟုတ်ကဲ့ကိုဆိုတော့ဗျဟုတ်ကဲ့ပါဗျအဲ့ဒီတော့ကျွန်တော်တို့ဆိုကြပါစို့Supreme Court ကိုတို့ဘာလို့တက်သွားပြီးတဲ့အခါမျိုးမှာဆိုရင်ရောကိုကျွန်တော်တို့ workflow တွေအရာပေါ့နော်ကျွန်တော်တို့ဥပမာအခြေခံဥပဒေဆိုင်ရာခုံရုံးရဲ့ကျွန်တော်တို့ဆုံးဖြတ်မှုတွေအပိုင်းမှာကျွန်တော်တို့မေးခွန်းထုတ်ဖွဲ့ရာကနှစ်ဖက်ဖြစ်နေတာပေါ့နော်ကျွန်တော်တို့ပထမအကြိမ်လွတ်တော်ကျွန်တော်တို့ပြည်သူ့လွတ်တော်ကဖွဲ့စည်းထားသောအဖွဲ့အစည်းတွေကော်မတီကော်မရှင်များသည့်ပြည်ထောင်စုအဆင့်အဖွဲ့အစည်းဟုတ်မဟုတ်ဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတဲ့အခါမှာခုံရုံးရဲ့ဆုံးဖြတ်ချက်ပေါ့နော်ဆိုတော့ဆုံးဖြတ်ချက်ဒီကမဟုတ်ဆိုတော့ပြည်ထောင်စုအစိုးရဘက်ကိုဒါဆုံးဖြတ်ချက်ချပေးတယ်သို့တော်လည်းကျွန်တော်တို့ရဲ့တရားစီရင်ရေးရဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့လေးစားလိုက်နာအကောင့်ထဲပေါ်မှုအပိုင်းမှာကျွန်တော်တို့ရဲ့အသွင်ကူးပြောင်းစားနိုင်ငံမျိုးမှာအဲ့ဒီအလေအကျင့်ကိုတုံ့ပြန်မှုကကျွန်တော်တို့ရဲ့ဥပဒေပြုလွှတ်တော်ရဲ့တုံ့ပြန်မှုကဆွဆွဲပြစ်တင်ပြလိုက်တယ်ပေါ့နော်ဒိုးက Supreme Court ဆိုပြီးတဲ့အခါမှာအခြေခံဥပဒေခုံရုံးရဲ့ဆုံးဖြတ်ချက်တွေကို
အဲ့ဒီလိုဆောင်ရွက်ခဲ့တဲ့အနေအထားမျိုးပဲရှိတဲ့တိုင်းပြည်လိုမျိုးမှာအခုတင်လိုက်မယ်ဆိုတော့အခုလုံနေပါတော့ exam ရဲ့အဆုံးဖြတ်ကရောဘယ်လိုများအဆုံးသတ်သွားနိုင်လို့များကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ဒီဘယ်လိုပြောမလဲ political civilization ကိုကျွန်တော်တို့ research လုပ်နေတာလို့ပဲကျွန်တော်တို့ကတော့သဘောထားတယ်ပေါ့ကိုအစင်တော့ပေါ့ဒီဟာကတော့ဒါဖွဲ့စည်းပုံအခြေခံဥပဒေရဲ့ပေးအပ်ထားတဲ့ဘောင်အတွင်းကနေကျွန်တော်တို့သွားတယ်ဆိုတာပြတာပါဟုတ်ပါပြည်ထောင်စုတရားလွှတ်တော်ချုပ်ကနေများပြည်သူမျှော်လင့်နေတဲ့အဖြေမျိုးမထွက်ဘူးဆိုရင်လည်းတမတော်အနေနဲ့က2008ဖွဲ့စည်းပုံအခြေခံဥပဒေအရကိုကသူကထိမ့်သိမ်းခွင့်ရှိတယ်လို့တို့တော့ရှေ့မှာလည်းကျွန်တော်ဆွေးနွေးတင်ပြထားတဲ့အတိုင်း academic ပိုင်းဆိုင်ရာအားပြိုင်မှုတွေလည်းအများကြီးပါလာacademic ပိုင်းဆိုင်ရာအားပြိုင်မှုတွေပဲအများကြီးပါလာပြီဆိုတော့ခါကြတော့လူထုကလည်းမြင်လာတယ်ဘသူကနိုင်ငံဦးဆောင်နိုင်တယ်ဘသူကနိုင်ငံဦးမဆောင်နိုင်ဘူးဆိုတဲ့အပိုင်းပေါ်မှာကြည့်ပြီးတော့မှလူထုကအဆုံးဖြတ်ပေးရတဲ့အခါမှာခြေနေကတော့တမျိုးတစ်ပုံတော့ပြောင်းသွားတယ်29ရက်နေ့ပြည်ထောင်စုတရားလွှတ်တော်ချုပ်ရဲ့အဖြေပေါ်မှာလည်းအများကြီးမူတည်တယ်လို့လက်ရှိအစိုးရရဲ့ UEC ရဲ့ပြည်ထောင်စုလွှတ်တော်ရဲ့ဖြည့်ရှင်းချက်ပေးမှုပေါ်မှာလည်းအများကြီးမြန်မာပြည်ရဲ့ရှေ့ရွေ့မလားနောက်ပဲပြန်ဆုတ်မလားဆိုတော့အဖြေကအများကြီးသွားမူတည်တယ်ဟုတ်ကဲ့ကိုအဲ့ဒီတော့အကိုလက်ရှိအနေအထားမှာကဒါကျွန်တော်တို့ရဲ့တိုင်းပြည်ရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးအပေါ်ကျွန်တော်တို့ရဲ့စိုးရိမ်ချက်လို့ပဲကျွန်တော်တို့ပြောရမလားပေါ့အကိုကျွန်တော်တို့ရဲ့ဒီနိုင်ငံရေးအဆင့်အတန်းကအဲ့လိုအဆင့်အတန်းမျိုးပဲဖြစ်တယ်ရှိတယ်ဆိုတော့လူမျိုးကျွန်တော်တို့သုံးသက်ကောက်ချက်ချသွားလို့ရနိုင်တော့အချက်လက်မျိုးဖြစ်စေနိုင်တော့ကိစ္စလို့ကျွန်တော်တို့ကစိုးရိမ်ရမယ့်ကိစ္စမျိုးဖြစ်ပဲကျွန်တော်တို့ပြောရမလားပေါ့ဗျာဆိုတော့နေပြည်တော်ရဲ့လမ်းမကြီးတွေပေါ်မှာ Boris Yeltsin တုန်းကဆိုဗီယက်ရုရှား Kremlin မှာတင်ကားတွေပြည့်သွားသလိုအခြေအနေမျိုးအထိကိုဖြစ်နိုင်မလားကိုဘယ်လိုအခြေအနေအလားအလာရှိတော့ကိုဒီလိုအခြေအနေထားမျိုးကတော့ဖြစ်လာနိုင်မမြင်ဘူးဘာလို့ဆိုမြန်မာပြည်ရဲ့အခုနေပြည်တော်မှာကအမှအဲ့ဒီမှာငကိုကလေးကမဟာဗျူဟာကြအရာငကိုကလေးကနှစ်ပေါင်းများစွာပြင်ဆင်လာပြီးနေပြည်တော်တည်ထောင်လိုက်တာကိုတည်ဆောက်လိုက်တာပြည်ထောင်စုနယ်မြေနဲ့တတ်မှတ်လိုက်တာဆိုအဲ့ဒီမှာဒီကစစ်တပ်ကတပ်မဟာကြီးကထိုင်ထားတာကိုတကယ်အဓိကအချုပ်နေရပဲသူတို့ဥမာအချုပ်နေရတွေပဲသူထိမ့်ပါဘူးအချုပ်နေရထိမ့်မြန်မာပြည်တွဲအကုန်လုံးအတွဲလိုက်ပါပြီးသားပါပဲဟုတ်ကဲ့ဆိုတော့ကျွန်တော်တို့မြင်တဲ့အမြင်ထဲမှာကဘယ်နိုင်ငံရေးပါတီပဲဖြစ်ဖြစ်လူထုကိုလမ်းပေါ်ထွက်ခိုင်းပြီးစတဲ့နိုင်ငံရေးလုပ်ရမျိုးတော့အကုန်လုံးပြန်ရှောင်ရှားရင်ပိုပြီးတင်တယ်ဘာလို့လဲဆိုတော့အတက်စတဲ့ခံရတဲ့အနစ်နာခံရတဲ့လူထုတွေတော့ဖြစ်နေတာနိုင်ငံရေးခေါင်းဆောင်တွေကသူတို့တာယာပဲအပေါ်မှာပဲတိုင်းထိုင်နေကြတယ်ဆိုတော့လမ်းပေါ်ထွက်တဲ့နိုင်ငံရေးမျိုးကိုတော့အများဆုံးရှောင်နိုင်တော့ပိုပြီးတင်တယ်ပါဟုတ်ကဲ့ဆိုတော့လမ်းပေါ်ကလည်းအခုချိန်မတိုင်ခင်နှုန်းကနေရတော့မှနှစ်ဖက်စလုံးကအပြိုင်ထွက်နေကြတဲ့အခြေအနေမျိုးပေါ့နော်ကိုဗစ်တော့မကြောက်မလန့်ဆိုတော့အဲ့ဒီအခြေအနေမျိုးအနေအထားမျိုးကိုရောနှစ်ဖက်ကောင်းဆောင်တွေကရှောင်လွှဲနိုင်ပါမလားဗျနှစ်ဖက်ကောင်းဆောင်တွေအနေထားကနေထိန်းရှောင်လွှဲချင်တဲ့ပါဆိုရှောင်လွှဲလို့ရပါတယ်ကျွန်တော်အနေနဲ့တိတ်တော့ခက်ခဲတယ်လို့မမြင်ဘူးဘာလို့လဲလို့ပြောမြန်မာပြည်မှာဒီပုဂ္ဂိုလ်ရေးယုံကြည်မှုအပေါ်မှာအများကြီးအားကြီးတယ်တကယ်အားကြီးတဲ့ပုဂ္ဂိုလ်တွေတကယ်ဩဇာညောင်းတဲ့ပုဂ္ဂိုလ်တွေကနေဒီအခြေအနေဒီလိုအကြောင်းရှိပါတယ်ဆိုညှိပေးလိုက်တော့ဒီဟာတွေကဖြေလျှော့သွားပြီးလို့ရပါဆိုပုံမလင်းပြောကျွဲနှကောင်ခတ်တဲ့ကြားတဲ့မြေစာပင်ကိုတော့လူထုတော့ပြန်မဖြစ်စေချင်တော့မဖြစ်စေချင်ဟုတ်ကဲ့ဗျာဆိုတော့ဗျာလက်ရှိအနေအထားလက်ရှိအခြေအနေမျိုးပေါ့နော်ကျွန်တော်တို့ဒီလိုအခြေအနေမျိုးမှာကလည်းကျွန်တော်တို့ဒါကမ္ဘာ့ကပ်ရောဂါဆိုတဲ့ဘေးဆိုးကြီးကိုလည်းကျွန်တော်တို့ကရင်ဆိုင်နေရခြင်းဆိုတော့အဲ့ဒီလိုတွေအခြေအနေမျိုးတွေမှာကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ကိုယ်တိုင်တောင်များဒါစားဖို့နေရေးအတွက်ဆိုတဲ့ဟာမျိုးကတော်တော်ခက်ခဲကြက်တဲနေတဲ့အခြေအနေမျိုးရှိတယ်ဗျာဆိုတော့ဒါတွေကိုထည့်သွင်းထောက်ထားပြီးတဲ့အခါမှာအမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းပေါ်ပေါက်ဖို့ဆိုတဲ့ကိစ္စမျိုးကိုအခုဖြစ်ပေါ်နေပါတော့အကြက်အတဲကနေပြီးတဲ့အခါမှာကျွန်တော်တို့ force အဖြစ်ပြောင်းလဲယူလိုက်နိုင်သောစွမ်းအားမျိုးရှိတဲ့ခေါင်းဆောင်တွေကျွန်တော်တို့တိုင်းပြည်ရဲ့
လက်ရှိခေါင်းဆောင်တွေကအဲ့လိုခေါင်းဆောင်မျိုးတွေအဖြစ် capacity ရှိလားဗျအခုဘယ်လိုယုံကြည်မိတော့ဘယ်လိုမြင်မိတော့လက်ရှိအနေထားမှာညီညွတ်တဲ့အစိုးရပုံဖော်ပေးနိုင်မဲ့အနေအထားမျိုးကကျွန်တော်တို့သူတို့ဆွေးနွေးချက်တွေကြည့်ရတဲ့လောက်ကသူတို့ကနားပဲနားထောင်တာကိုနားပဲနားထောင်ပြီးတယ်သူတို့ဘက်ကနေဘာမှပြန်ပြောတာမရှိဘူးနားထောင်ပြီးတော့မှကျွန်တော်တို့ဒီအတန်းတွေကိုကျွန်တော်ဗဟိုပြန်တင်ပြပေးမယ်ဆိုတဲ့အဆင့်ပဲနေရာတစ်ခုအတွက်တောင်မှအဆုံးဖြတ်ချက်မပေးနိုင်တဲ့အဖွဲ့ကနေအမျိုးသားညီညွတ်ရေးအမျိုးသားရင်ကြားစီရေးဥဆောင်နိုင်မဲ့အနေအထားမျိုးကတော့တော်တော်ဝေးအောင်ပြီလို့ကျွန်တော်မြင်တယ်ဟုတ်ကဲ့ကိုအဲ့ဒီတော့ကိုဒီချိန်တွေမဖြစ်ပေါ်လာခင်တုန်းကနေကကျွန်တော်တို့ရဲ့တိုင်းရင်းသားနိုင်ငံရေးအင်အားစုတွေရဲ့သဘောထားအမြင်ကဒါတိုင်းသားတွေရဲ့ဒီရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်လာကြပါတော့ဒါအမျိုးသားတန်းတူရေးဆိုတဲ့နိုင်ငံရေးအယူအဆအားကောင်းလာတာဆိုတော့ငင်းကြိုင်လုပ်ငန်းစဉ်လိုမျိုးကိုတစ်ဖက်ကဒါအပြည့်ရက်ဆိုပြီးတော့ NCA ထိုးကြဆိုတာမျိုးလူလားပေမဲ့လက်တွေ့မှာ NCA ကိုလည်းအကောင့်ထဲမပေါ်တာပေါ့နော်မပေါ်တဲ့အတွက်ကရင်ပြည်နယ်ဘက်မှာဆိုရင်လည်းဆန္ဒပြပွဲတွေဖြစ်ခဲ့တာတွေဖြစ်ပေါ်ခဲ့တာမျိုးတွေလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့အခြေခံဥပဒေပြင်ဆင်ရေးမှာလည်းဒီ NCA ကထွက်လာတော့ကျွန်တော်တို့ Union Accord ပေါ့နော်ပြည်တော်စုသဘောတူစာချုပ်ထဲမှာပါတော့အချက်တွေကိုလည်းထည့်သွင်းစဉ်းစားမှုမရှိဘူးဆိုတော့ဝေဖန်ချက်မျိုးတွေကလည်းရှိခဲ့တော့ဒီအခြေအနေတွေပေါ်မှာထောက်ထားပြီးတော့261လည်းမပြင်ပေးပေါ့နော်ဆိုတော့ဘာလို့အခုဒါတိုင်းရင်းသားတွေရဲ့ကိုယ်ပိုင်ရပိုင်ခွင့်ကို2008အောက်ထဲကပေးရမှာဆိုတဲ့အတွက်ဗမာအစိုးရနဲ့ဗမာနိုင်ငံရေးသမားတွေနဲ့ဗမာစစ်တပ်ရန်ဖြစ်ပြနေတာလားဆိုတဲ့အယူဆပါကိုကျွန်တော်ဝိတ်ဝိုက်နေရတာကျွန်တော်ကြော်ရတော့မှမဟုတ်လို့ပါကိုလို့ဆိုတော့အဲ့ဒီလိုမျိုးဒီဖြစ်နေတဲ့တရုတ်ကအဲ့တရုတ်ကိုပေါ်လွင်နေသလားကို approve ဖြစ်နေလားပေါ့နော်ဒါလည်းအခုရဲ့သုံးသက်ချက်အမြင်သိလို့ပါတယ်ဗျဒီဟာတွေကကြည့်ချင်းအားဖြင့်အခုမှတိုင်းရင်းသားလို့ပြောလို့ရှိရင်1823ဗြိတိရှတွေတိုင်းရင်းသားလို့အနက်တိတ်ပဲဖွင့်ဆိုတဲ့အဲမှာကချင်ကရင်ချင်းဗမာမွန်ရခိုင်ရှမ်း8မျိုးပဲရှိတာဗမာဆိုတာလဲတိုင်းရင်းသားမှာတဲ့ပြောဟုတ်ကဲ့1980နိုင်ငံသားဥပဒေထဲမှာကြည့်ပါ40ခွန်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာလဲတိုင်းရင်းသားဖွင့်ဆိုတဲ့အနက်တိတ်ပဲအဲမှာဒီ8မျိုးပဲဖွင့်ထားတာနောက်တစ်ချက်ကိုပိုင်ပြဋ္ဌာန်းခွင့်နဲ့ကိုပိုင်အုပ်ချုပ်ခွင့်ဆိုတဲ့အနေအထားမျိုးကဒီစကားရဲ့မျိုးတွေမြန်မာပြည်မှာဆွေးနွေးလိုက်လို့ရှိရင်တောင်ပေါ်ဒေသမှာနေထိုင်တဲ့တိုင်းရင်းသားတွေလိုပဲသူတို့မြင်တယ်။ကိုပိုင်ပြဋ္ဌာန်းခွင့်နဲ့ကိုပိုင်အုပ်ချုပ်ခွင့် self determination ပေါ့နော်ဒီဟာဒီမြေပြတ်မှာရှိနေတဲ့တိုင်း9တိုင်းလုံးနဲ့သက်ဆိုင်။ဒီနယ်9ပြည်နယ်လုံးနဲ့လည်းသက်ဆိုင်။ဥပမာ261ပုံမှတကယ်လို့ပြင်ခဲ့ရင်ပြည်နယ်ဝန်ကြီးချုပ်ကိုတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာကိုပြည်နယ်ဝန်ကြီးချုပ်ခန့်ခွင့်ရှိတယ်ဆိုတာကဒါဒီ federal ဖြစ်တည်မဲ့လမ်းကြောင်းရဲ့အရေးကြီးတဲ့အစိတ်ပိုင်းတစ်ခုထဲမှာပါတယ် that is a part of self determination ဆိုဒီဟာကိုမလိုလားဘူးဆိုကြတဲ့က federal ပြည်ထောင်စု federal democracy စနစ်ကိုမလိုလားပဲတပြည်ထောင်စနစ်ကိုခုံမင်နေတယ်လို့နိုင်ငံရေးရှုထောင့်ရတော့သုံးသပ်လို့So now the check ကခုနအရေးကြီးတဲ့ကိစ္စဟုတ်ကဲ့ဗမာချင်းဖြစ်တည်လာတဲ့ဗမာချင်းချစ်ပြလိုက်မုန်းပြလိုက်ဖြစ်နေတဲ့ကြရက်ဒါလည်းတိုင်းရင်းသားရှုထောင့်ဖက်ကကြည့်နေပြောစရာလုံးကြီးဖြစ်ချင်မှလည်းဟုတ်မှန်ချင်မှလည်းမတော်လည်းပြောစရာရန်ဖန်ရန်ခါဥမာရန်ဖန်ရန်ခါမျိုးကြရင်အခြေအနေအရာဥမာအထူးသဖြင့်ဟိုတဲ့ပြောမယ်ဆိုရင်တော့ AA Arakan Army Forces စင်တော့ကဒီရခိုင်ပြည်နယ်ဖက်မှာအဲ့ဒီချိန်မှာက NLD ကြန့်ခံရေးစစ်တပ်ဆိုတော့မရှိတော့ဘူးဟုတ်အကုန်လုံးအဆုံးဖြတ်ချက်တစ်ခုတည်းတတန်တည်းပဲစစ်တိုက်ဖို့ဆိုတာထွက်လာဟုတ်တယ်ဒီဟာမျိုးတွေပြန်ကြည့်မယ်ဆိုရင်တိုင်းသားတွေအနေထားနဲ့ကလည်းဒါလည်းပြောစရာတော့ရှိတာပေါ့ဒါပဂရိရှိတရားကိုအခြေတည်ပြီးပြောမယ်ဆိုရင်ဒီဟာတွေလည်းရှိတာပေါ့ဟုတ်ကဲ့ဒီဟာဟုတ်ကဲ့ဟုတ်ပါတယ်ဗျာစာချုပ်တော်အမိန့်ထုတ်ပြန်တဲ့ဟာတော့ဟိုးလေးတကြောဖြစ်နေကျွန်တော်တို့မြင်နေတဲ့အမြင်ကစာချုပ်တော်အမိန့်ဆိုလို့ရှိရင်ဥပမာ2012တုန်းက2012 KIA ကိုတိုက်တဲ့ချိန်တုန်းကတကယ်တမ်း
တားမြစ်စာချွန်တော်အမိပြည်ထောင်စုတရားလွှတ်တော်ချုပ်ကနေမတိုက်ဖို့တားလို့ရပါတယ်စာချွန်တော်အမိဆိုတာကဟိုအ내တိတ်ပဲအမျိုးမျိုးဖွင့်ရမှာမဟုတ်ဘူးဒီအတွက် constitutionally အရာကိုသူ့ရဲ့လုပ်ပိုင်ခွင့်အာဏာပေးထားဒီဟာမျိုးတွေလည်းအတွက်လည်းမဲတစ်ခုတည်းမဟုတ်ဘူးပေါ့နော်မဲတစ်ခုအတွက်တည်းမဟုတ်ဘူးဥပမာတကယ်တိုင်းသားတွေအနေနဲ့ NC အကောင့်ထဲပေါ်နိုင်မှု27ရာစုပင်လုံညီလာခံကျင်းပနိုင်တဲ့အနေအထားမျိုးအကောင့်ထဲပေါ်နိုင်ဖို့အတွက်တားမြစ်စာချွန်တော်အမိန့်နေဒီဟာမျိုးတွေထုတ်ပြီးတော့မှတားလို့ရတဲ့အနေအထားမျိုးတွေတို့ပဲကျွန်တော်နိုင်ငံတကာရဲ့ဖွဲ့စည်းပုံခြေခံဥပဒေခုံရုံးကြီးရှိတဲ့လုပ်ပိုင်ခွင့်တွေကျွန်တော်ပြန်ကြည့်ဒီဟာတွေတို့တားလို့ရပါတယ်မြန်မာပြည်မှာကဥပဒေဘောင်အတွင်းအရာဟိုဟာကန့်ဒီဟာကန့်နေဆိုတော့သူ့ရဲ့လုပ်ပိုင်ခွင့်အာဏာကလည်းပြည့်ပြည့်ဝအသုံးချလို့မရတဲ့အနေအထားမျိုးဟုတ်ကဲ့ဆိုတော့ဒီဟာမျိုးတွေမဲကိစ္စကြမှာဒီဟာမျိုးတွေသုံးဖို့တင်နေဆိုတာကလည်းဒါတွေကလည်းတိုင်းသားတွေဒီစဉ်းစားစရာတော့ဖြစ်တာပေါ့ဟုတ်တယ်အဲ့တော့အခုအဲ့ဒီလိုမျိုးဖြစ်သွားတဲ့အခြေအနေတစ်ခုကိုကျွန်တော်တို့အစီအစဉ်ကိုလည်းအဲ့ဒီမေကိုမင်းကျွန်တော်တို့ကိုဗတ်ပေါင်းဆောင်မှာဆဲကြမယ်ဆိုတာလည်းကျွန်တော်တို့သိတယ်ဗျာသို့တော့အခုမေးတဲ့အချိန်မှာပဲကျွန်တော်လည်းတစ်ချက်မြင်လိုက်ရတာမျိုးပေါ့နော်ဆိုတော့ဒီရိုဟင်ဂျာဖြစ်ဒါကျွန်တော်တို့ဒီကျွန်တော်တို့လွတ်လပ်ရေးရကစားခစ်တွေကဆိုရင်လည်းဒီဟာမျိုးတွေရှိခဲ့ပါတော့ဒီလူမျိုးစုတွေနဲ့ပတ်သက်လို့ရှိရင်လည်းလက်ရှိကတော့တရားဝင်မရှိဘူးလို့ဗမာအစိုးရနဲ့ဗမာစစ်တပ်နဲ့မြို့သားရေးအင်အားစုတွေကသတ်မှတ်ကြတာပေါ့လေဆိုတော့ဒီအရေးကိစ္စတွေနဲ့ရုံးကားဆိုရင်လည်းအတိုက်ခံဗမာအတိုက်ခံအင်အားစုတွေကတက်မတော်ရောအားလုံးအမလီနိုင်ငံတော်ကြီးကိုကာကွယ်တာဆိုတော့ICJ ထိတောင်သွားပြီးတော့တက်မတော်ရဲ့စစ်ဖက်ကျွန်တော်တို့တရားစီရင်ရေးမျိုးကိုသွားပြီးတော့တိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်သွားရောက်ခုခံကာကွယ်ခဲ့တဲ့ဟာတွေလည်းကျွန်တော်တို့တွေ့ရတယ်ဗျာဆိုတော့ဒီဟာတွေကကျွန်တော်တို့အတွက်အဲ့လိုလုပ်တဲ့အတွက်ကို reconciliation ဖြစ်သလားဆိုတော့လည်းဘာမှမဖြစ်အဲ့တော့လက်ကားဟိုဟာတွေကခံလိုက်ရတာမျိုးပေါ့နော်ဆိုတော့အဲ့ဟာတွေအပေါ်မှာရောကျွန်တော်တို့တွေကဘယ်လောက်တည်းအထိထည့်သွင်းစဉ်းစားမလဲဗျဆိုတော့ဘာကြောင့်လဲဆိုတော့ဒါတွေဒီကျွန်တော်တို့နိုင်ငံရေးရုပ်တည်ဖော်မှုတွေကိုကျွန်တော်တို့ကကြည့်တဲ့အခါမျိုးမှာ rely မဖြစ်ဘူးလို့ကျွန်တော်တို့မြင်လာရလို့ပါဗျာဒါလေးတွေလည်းအကိုတို့အမြင်သုံးသပ်ချက်လေးသိလို့ပါတယ်ဗျလက်တွေ့ကြဓမ္မဒိဋ္ဌံနဲ့ရလကောင်းထွက်ပါမှအကျိုးဖြစ်တာကိုဟုတ်ဥပမာတစ်ချိန်ခါတော့ကျွန်တော်ရိုဟင်ဂျာဆိုတဲ့အသုံးနှုန်းကမြန်မာပြည်မှာတော့မြန်မာပြည်မှာကလုံးဝကိုလက်မခံခဲ့ဘူးသို့တော်လေတစ်ချိန်တစ်ခါတော့ဒီရိုဟင်ဂျာဆိုတဲ့မြန်မာအတန်ရဲ့တမိုင်းကြောင်းကိုပြန်ကြည့်ပါဦးနုလက်ထက်တုန်းကurdu ဆိုတဲ့သူတို့ရဲ့ဘာသာမိခင်ဘာသာစကားနဲ့မြန်မာအတန်မှာထုတ်လွှင့်ခွင့်သူတို့ရှိပါတယ်ရှိခဲ့ဟုတ်ကဲ့ရှိခဲ့နောက်ထုံနည်းတူအဲ့ဒီချိန်ခါတုန်းကဒီအာဆာတော့မဟုတ်ဘူးမူဂျဟီဒင်ပေါ်လာတဲ့ချိန်တုန်းကရှင်းတနက်ကန်တိုက်ရင်းနှစ်ကအပြုတ်တိုက်ခဲ့တာပါကျွန်တော်တို့မြို့မှာမင်းတပ်ကမ်ပလက်မတူပီပလဲဝတ်ဖက်မှာအဲ့ဒီမူဂျဟီဒင်တိုက်ပွဲတုန်းကရှင်းတနက်ကန်တိုက်ရင်းနှစ်မှာတာဝန်ထမ်းဆောင်တဲ့သူတွေအများကြီးအသက်ပေးခဲ့ရပါတယ်ဒီဖြစ်စဉ်မျိုးတွေရှိတယ်ဆိုတော့မြန်မာပြည်ရဲ့အဓိကပြဿနာကအဓိကအဖြေကလက်တွေ့မဆန်တဲ့ဓမ္မဒိဋ္ဌံမကြမိတဲ့ကိစ္စရပ်တွေလက်တွေ့ကြဖြည့်ရှင်းမဲ့ကိစ္စရပ်မျိုးတွေဖြည့်ရှင်းလိုက်ရင်ဒီလောက်နိုင်ငံတကာ impact ကြီးလည်းဖြစ်မှာလည်းမဟုတ်မြန်မာအလယ်မှာလည်းကျွန်တော်မျက်နှာရစရာအများကြီးရှိတယ်ကမ္ဘာအလယ်မှာလည်းမျက်နှာအများကြီးရတယ်ရှိအခုအနေထားမျိုးကဒီရခိုင်ပြည်ဖက်မှာဖြစ်သွားတဲ့အခုဒီရိုဟင်ဂျာပဲပြောဘင်္ဂလီကိုဝင်နေပဲပြောသူတို့ရဲ့ကိစ္စရက်ကကမ္ဘာပေါ်မှာဒုက္ခသည်9သိန်းကျော်လောက်တွပြေးခိုလုံရတဲ့ကိစ္စရက်မျိုးကကမ္ဘာပေါ်မှာဘယ်နိုင်ငံမှမရှိဘူး။မြန်မာပြည်ပေါ်မှာဖြစ်လာတဲ့အခါမှာဒီဟာကြီးကအရန်ကိုဟိုးလီတကြောဖြစ်သွားတယ်။ဟိုးလီတကြောဖြစ်သွားတစ်ဖက်ကပြောရင်နိုင်ငံရေးအရာပြောရင်တစ်ဖက်ကနဲ့သူတို့ကအသာလေးကိုအနိုင်ယူသွားလိုက်။အနိုင်ယူလိုက်တာကိုဖက်ကကိုတွင်းထဲကနေကိုပြည်တွင်းထဲကကိုကထိမ့်သိမ့်နဲ့နိုင်နေနဲ့ကိုကအနိုင်ယူရမယ်ကိစ္စကနောက်အခုလက်ရှိအနေထားကသူတို့ကကိုအနိုင်ယူသွားတဲ့ကိစ္စရမျိုးဖြစ်တယ်ဒီဟာမျိုးတွေကလည်းကျွန်တော်တို့အများကြီးရှေ့လျှောက်ပြီးနိုင်ငံရေးခြေလှမ်းမှာအများကြီးသတိထားဖို့အရေးကြီးတယ်ဟုတ်ကဲ့အများကြီးဟုတ်ပါတယ်ဗျအဲ့တော့အကိုဗျဒီကိစ္စတွေကလည်းကျွန်တော်တို့တိုင်းပြည်အတွက်ဒါအထူးကိုအလေးနက်ထားမယ်အခြေအနေမျိုးလို့ကျွန်တော်တို့မှတ်ယူရမှာပေါ့ကိုဆိုတော့အဓိကကတော့ကျွန်တော်တို့ကဒီစိန်ခေါ်မှုတွေအခက်အခဲအကျက်တဲတွေကိုကိုယ့်အတွက်ဆိုတာမျိုးပေါ့နော်ဝင်းအဖြစ်ကျွန်တော်တို့ကပြောင်းလဲနိုင်ဖို့ဆိုတဲ့ဒါအစွမ်းတတိကိုကတော့ကျွန်တော်တို့ရဲ့ leader တွေကိုကျွန်တော်တို့ကစောင့်ကြည့်ရမှာပေါ့လေဆိုတော့
ဓိကဒီပြဿနာတွေတိုင်းရင်းသားတွေရဲ့အမျိုးသားတန်းတူရေးပြဿနာပဲပြောပြောဒီလူမျိုးစုတွေရဲ့ဖြစ်တည်တည်ရှိမှုတွေအရေးပဲဆိုကျွန်တော်တို့ရဲ့ပြဿနာဒီတိုင်းရင်းသားအရေးပြဿနာအဖြစ်လဲသုံးသပ်ကြတာမျိုးတွေလည်းရှိတော့တိုင်းရင်းသားတွေရဲ့ကျွန်တော်တို့ Federal တောင်းဆိုမှုအခွင့်အရေးတောင်းဆိုမှုဆိုတဲ့ဟာတွေဒီကျွန်တော်တို့မူလအရင်းအမြစ်ဆိုတာကျွန်တော်တို့ကတော့နားလေလက်ခံပြီးတဲ့အခါမှာဒါတွေကျွန်တော်တို့ရက်ခံပြီးတော့ဆောင်ရွက်ကြရတာပေါ့လေဒါပေမဲ့ကျွန်တော်တို့ရဲ့ပြည်သူအများစုတို့နိုင်ငံရေးအင်အားစုတို့ကသူတို့ရဲ့ sensitively ဘိုင်းမှာကျွန်တော်တို့ကအင်မတန်မေးခွန်းထုတ်ရမယ့်အခြေအနေမျိုးတွေလည်းရှိတော့အခုဥပမာတိုင်းရင်းသားတွေရဲ့ဒီကျွန်တော်တို့မူလအခြေခံရပိုင်ခွင့်တွေကိုမဖြေရှင်းနိုင်ဘဲနဲ့ဆိုရင်ဒီလိုမျိုးကျွန်တော်တို့ပြဿနာတွေကရှိနေမှာပဲဗျာကျွန်တော်တို့တိုင်းပြည်မှာအဲ့ဒီလိုမျိုးအခြေခံဥပဒေမပြဋ္ဌာန်းနိုင်မချင်းလဲကျွန်တော်တို့တိုင်းပြည်ရဲ့မပြီးဆုံးနိုင်တော့ဒီနိုင်ငံရေးပြဿနာတွေဖြစ်လာနိုင်တော့ဒါတွေနဲ့ပတ်သက်ပြီးတဲ့အခါမှာအခုဖြစ်ပေါ်နေပါတော့ကျွန်တော်တို့ရဲ့အခြေခံဥပဒေအကျက်အတဲလားနိုင်ငံရေးအကျက်အတဲပဲလားဆိုပေါ့ဗျာဒါမျိုးတွေကိုကျွန်တော်တို့အခြေခံဥပဒေအသစ်ပြဋ္ဌာန်းနိုင်ရေးလိုဟာမျိုးကိုပေါ်ဆောင်ဖို့တို့ဘာတို့ပေါ့အဲ့လိုမျိုးနိုင်ငံရေးမှန်းဆချက်တွေမှန်းမျှော်ချက်တွေများကျွန်တော်တို့အင်အားစုတွေမှာရှိလားတက်မတော်ကရောအဲ့ဒီဟာကိုဘယ်လောက်သဘောထားရှိနိုင်မလို့ပေါ့ကိုဒါလည်းကျွန်တော်တို့သိလို့ပါတယ်ဗျတကယ်တမ်းပြောလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေဆိုတာကရှေ့မှာဘာကြောင့်ပြောင်းလဲလိုချင်တယ်လဲလို့ကျွန်တော်တို့ပြောရင်ကျွန်တော်တို့ကစနစ်အပြောင်းအလဲကိုလိုလာတာဟုတ်တိုင်းရင်းသားတွေကတောင်းနေတာမဟုတ်ဘူးဟုတ်ပါတယ်ဗျတိုင်းရင်းသားတွေကလိုလားနေတာဥမာတိုချုံပြောရင်ဖွဲ့စည်းပုံအခြေခံဥပဒေကတစ်ချိန်တစ်ခါတုန်းက40ခွန်ပင်လုံဂရိကဝတ်အရာ Federal စနစ်နဲ့တွားမယ်ဆိုတဲ့ပင်လုံဂရိကဝတ်ရှိခဲ့တယ်သို့တော်လည်းတကယ်လက်တွေ့အကောင့်ထဲပေါ်တဲ့နေရာမှာ Federal စနစ်တရံမတွားဘဲနဲ့တပီထောင်စနစ်တရံတွားလာခဲ့လို့61တောင်ကြီးညီလာခံကနေရှမ်းမှုဆိုတော့ထွက်လာအမှန်ကဒါဒီပထမဦးဆုံးသောတိုင်းရင်းသားတွေကလိုလားနေတဲ့ Federal တရံကဘာလဲဆိုတိတိပပချပြတာလေနောက်94တုန်းကတော့ Federal ဆိုတာမရှိတော့ဘူးတပီထောင်စနစ်နဲ့တွားတယ်နောက်2008မှာကတော့ Federal ရဲ့ elements လို့ပြောမှာပေါ့နော်အင်္ဂလိပ်လိုခေါ်တဲ့ elements ဆို Federal ရဲ့သဘောတဘာဝတော့ပါတယ်သို့တော့အနှစ်သာရမရှိပါဘူးဆိုတော့တိုင်းသားတွေကလူလားနေတာတောင်းဆိုနေတာပေါ့ဘာကြောင့်လဲလို့ပြောဒီမြန်မာပြည်ကိုအတူတကွတီဆောက်ကြတဲ့ကတိုင်းသားတွေကသူ့ရဲ့ right ကရှိထားပြီးသားဥပမာဒီမိုကရေစီလို့ကျွန်တော်အမြဲညွှန်းဆိုနေကအများကြီးကျွန်တော်မပြောဒီမိုကရေစီမှာကသူ့ရဲ့အခြေခံရပိုင်ခွင့်တွေရှိတယ်ဥပမာအဲ့အခြေခံရပိုင်ခွင့်ဆိုတာက right to life အသက်ရှင် right to life ရှိတယ် freedom of speech ရှိတယ် freedom of religious ရှိတယ် now right to properties now မြေယာတွေဒီပိုင်ဆိုင်ခွင့်တွေဒီဟာတွေကဒီမိုကရေစီရဲ့တကယ်အခြေခံလေးတွေဒီအခြေခံမှာမှမရှိပဲကျွန်တော်တို့ဒီမိုကရေစီရှိပါတယ်လို့ပြောလို့ကိုမရဒါကြောင့်လိုလားတဲ့စနစ်ချင်းကပ်ပုံထဲမှာကလည်းမတူတာကတိုင်းရင်းသားတွေက Federal Democracy ကျွန်တော်အမြဲပြော Federal Democracy လို့တိုင်းရင်းသားတွေညှိုးဆိုနေတာဒီ Federal စနစ်ကိုကျင့်သုံးတဲ့နိုင်ငံတိုင်းမှာ Democracy ဆိုတာအမြဲတမ်းရှိ Federal စနစ်ကိုကျင့်သုံးတဲ့နိုင်ငံတိုင်းမှာ Democracy ဒီကျွဲကူးရေပါအလိုပါလာပြီးသားဖြစ်လို့ Federal လို့ပြောလိုက် Democracy ဆိုအမြဲတမ်းပါဒါကြောင့် Democracy တစ်ခုတည်းလို့ကျွန်တော်တို့ညှိုးဆိုလိုက်ရင်ခုနကအများစုကပဲအဆုံးဖြတ်ပေးရတဲ့အခါမှာအမြဲတမ်းဘာပြန်ရောက်သွားတယ်လို့ပြောတယ်အာဏာရှင်စနစ်ပဲပြန်ရောက်သွားတယ်ဒါကြောင့် Democracy မှာကနေ့တည်း Democracy တစ်ခုတည်းကိုဥတည်တဲ့နိုင်ငံတွေကြည့်ပါပြင်သစ်နိုင်ငံမှာ Democracy ရှိတာအရန်ရှိတယ်သို့တော်လည်းတပြည်ထောင်စနစ်နဲ့ပဲပေါ့ဂျပန် Democracy ရှိတာသူ့နိုင်ငံထဲမှာရှိတယ်သို့တော်လည်းသူတပြည်ထောင်စနစ်နဲ့ပဲသူ့နိုင်ငံဥဆောင်တော့ဆိုတော့ Democracy ပေါ်ကျွန်တော်တို့မြင်တဲ့အမြင်မျိုးနဲ့အနက်အဓိပ္ပာယ်ဖွင့်ဆိုချက်မျိုး Democracy ကလည်းအမျိုးမျိုးအနက်အဓိပ္ပာယ်ဖွင့်လို့ရတယ်ဒီဖွင့်ဆိုမှုအပေါ်မှာလည်းတစ်ဖက်နဲ့တစ်ဖက်ချင်းတွေကမတူကြဘူးဥပမာ2008ဖွဲ့စည်းပုံအခြေခံဥပဒေထဲမှာပြဋ္ဌာန်းထားတဲ့စီကံပြေဝသော Democracy ဆိုတဲ့ဟာမျိုးဒီနိုင်ငံရေးသိပ္ပံရှုထောင့်အရကဘာပေါ်မှာတိုင်းတာမဲ့ပြည်ထောင်မရှိဘူးဘလို့ဆန်နှုံးတဲ့တိုင်းမှာတော့စီကံပြေးသွားတော့မရှိဘူးဆို
ဆိုတော့ဒါကြောင့်အိန္ဒိယက Federal စနစ်ကိုသူကျင့်သုံးတယ်သူကျင့်သုံးတဲ့ Federal စနစ်ထဲမှာဒီမိုကရေစီတွဲရပါလာတဲ့ဒီမိုကရေစီသူက consensualism democracy လို့ပဲသူပြောဆိုတော့ဘုံသဘောအရဒီမိုကရေစီဘလို့ဒီမိုကရေစီကိုလိုလားတယ်စနစ်ဆိုလဲဘလို့ Federal စနစ်ကိုလိုလားတယ်ဆိုတဲ့ဘုံသဘောတူညီချက်အဲ့ဒီပေါ်မှာတော့အရင်ခက်ခဲတယ်ဒါနိုင်ငံတော်တိဆောက်တဲ့နေရာမှာပေါ့နော်တိဆောက်တဲ့နေရာမှာဒါကြီးအရင်ခက်ခဲတယ်အရင်ခက်ခဲတယ်ဆိုတာထက်ဆိုင်ကျွန်တော်တို့စီမှာ common agreement မရှိဘူး common agreement မရှိတဲ့အခါမှာကိုလိုရာကိုပဲရက်တဲ့ပုံစံမျိုးနဲ့ဆွေးနွေးမှု dialogue လုပ်လာတဲ့အခါမှာအဆင်မပြေဘူးဖြစ်မတွေးဆုံညှိနှိုင်းဆွေးနွေးမှုဆိုတော့ကဘာပေါ်မှာဆွေးနွေးညှိနှိုင်းမှုပြုလုပ်တဲ့နိုင်ငံတိုင်းအိတ်ထောက်ထဲတရားရာခိုင်နှုန်းထည့်ပြီးအိမ်ပြန်သွားတဲ့ဆွေးနွေးညှိနှိုင်းမှုဆိုတော့ကဘာပေါ်မှာမရှိဘူး10ရာခိုင်နှုန်းထားခဲ့60ရာခိုင်နှုန်းထားရင်ထားခဲ့ဒီဆွေးနွေးမှုမျိုးနဲ့ပဲနိုင်ငံတိဆောက်ယူကျွန်တော်ချင်းကပ်လို့ရတယ်အနေထားမျိုးဖြစ်တာဟုတ်ကဲ့အခုလက်ရှိအနေထားမှာကတစ်ဖက်နဲ့တစ်ဖက်က34လို့ဖြစ်နေတွေးဆုံညှိနှိုင်းဖို့နေသားတစ်ဖက်နဲ့တစ်ဖက်ကလှည့်ကိုမကြည့်ကြတဲ့အနေထားမှာဘလို့မှအဖြေရှာထုတ်လို့မရတဲ့အနေထားမျိုးကျွန်တော်အခုလက်ရှိအနေထားဖြစ်နေဟုတ်ကဲ့ပါကိုရှိန်တို့များအဲ့ဒီတော့ကျွန်တော်တို့က reconciliation လို့ပြောတဲ့အခါမှာလဲနောက်ကျွန်တော်တို့စဉ်းစားရတဲ့ထဲတွေမှာအချက်တစ်ချက်အနေနဲ့ရှိနေတာကကာကွယ်ရေးဦးစီးချုပ်ရဲ့အခန်းကဏ္ဍပါဗျဆိုတော့တိုက်ဆိုင်စွာနဲ့ပဲကျွန်တော်တို့ရဲ့ကာကွယ်ရေးဦးစီးချုပ်ကြီးပေါ့နော်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အနေနဲ့ကလည်းကျွန်တော်တို့သက်တမ်းအားဖြင့်ပင်စင်ပြေးမြောက်တော့မဲ့အခြေအနေမျိုးအနေအထားမျိုးမှာသူ့ကိုများနိုင်ငံတော်သမ္မတပေးလိုက်ရမှာလားအဲ့ပေးလိုက်ရတော့မှ reconciliation ဆိုတာကဖြစ်မှာလားဆိုတော့စဉ်းစားမှုမျိုးမေးခွန်းမျိုးကလည်းကျွန်တော်တို့အတွက်တော့ဖြစ်နေပါတယ်ဗျဆိုတော့အဲ့အတွက်ဒါဒီတောင်းပွဲအတွက်တိုက်ပွဲဖန်တီးတာလားဆိုတော့မေးခွန်းတွေလည်းကျွန်တော်တို့အတွက်ရှိပါတယ်ဗျဆိုတော့အဲ့ဒီလိုအနေအထားမျိုးသာဖြစ်လာခဲ့မယ်ဖြစ်နေခဲ့မယ်ဆိုရင်ရောကိုကျွန်တော်တို့ဘယ်လိုမျိုးများသုံးသပ်လို့ရနိုင်မလဲဗျဒီဟာကတော့2008ဖွဲ့စည်းပုံအခြေခံဥပဒေအရက25ရာခိုင်နှုန်းသော25ရာခိုင်နှုန်းမှာဖွဲ့စည်းပုံအခြေခံဥပဒေယူထားတဲ့စစ်တပ်ကသမ္မတတဦးကိုအမည်စင်းတင်သွင်းခွင့်ရှိတာကိုဟုတ်ကဲ့တင်သွင်းခွင့်ရှိတဲ့အခါကျတော့ constitutionally right ပဲသူကဘယ်သူ့ကိုတင်မလဲလို့တော့ကျွန်တော်တို့မသိရတာတင်တော့တင်မှာဘာလို့လဲဖွဲ့စည်းပုံကပေးအပ်ထားတဲ့လုပ်ပိုင်ခွင့်ရသူကတင်မှာကိုနံပါတ်1ချက်ဟုတ်ကဲ့နောက်နံပါတ်2ချက်အဲ့ဒီဟာကအရေးကြီးတယ်အချိန်တစ်ခါတော့လေသမ္မတဦးသိန်းစိန်လက်ထက်တုန်းကလည်းအဲ့ဒီဟာတွေနိုင်ငံရေးပါတီတွေတော်တော်များများအဲ့ဒီတုန်းကကြံ့ခိုင်ရေးပါတီအစိုးရတုန်းကကျွန်တော်တို့နိုင်ငံရေးပါတီတွေနဲ့တွဲဆုံညှိနှိုင်းမှုတော်တော်လေးအခြေတင်ပြောယူရတယ်မသေးပွဲတာကစစ်တပ်ဆိုတာပြည်သူဝန်ထမ်းလားပြည်သူဝန်ထမ်းမဟုတ်အထူးဖွဲ့ထားတဲ့အဖွဲ့အစည်းလားဥပမာဆိုကြပါစို့ပြည်သူဝန်ထမ်းဆိုရင်နှစ်60ဆိုတော့ပင်စင်တာပြည်သူဝန်ထမ်းရေးဆွဲထားတဲ့ဥပဒေထဲမှာရှိထားသလိုအသက်60ပြည့်ရင်တော့ပင်စင်နဲ့သွားမယ်ဆိုတော့ရှိထားတယ်နောက်တစ်ချက်စစ်တပ်ရဲ့အခန်းကဏ္ဍပြည်သူဝန်ထမ်းမဟုတ်ပါဘူးလို့ပြောလာတဲ့အခါမှာဘလို့အ내ဒိတ်ပဲဖွင့်မလဲဆိုတဲ့အပေါ်မှာအများကြီးမူကြည့်နောက်စစ်ဖက်ရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေရစစ်တပ်ရဲ့ဥပဒေရှေ့ရလက်ထဲမှာပဲရှိတာကိုဆိုတော့တက်တန်းကဒီမှာတော့ကျွန်တော်တို့အများအပြားတော့ခံမှန်းတဲ့အနေအထားမျိုးတက်တန်းတက်60ပြည့်သွားတဲ့အခါမှာတက်တန်းကတော့သူတစ်နှစ်ကာလုံးခေါ်ပြီးတော့မှတိုးရမယ်ဆိုတဲ့အနေအထားမျိုးတွေကတော့ဒီမှာတော့အပြောဆိုတော့တော်တော်များတာပေါ့နိသို့တော်လည်းအဲ့ဒီမာရင်ကသူကစစ်တပ်ကတကယ်ဝန်ထမ်းဟုတ်သလားမဟုတ်ဘူးလားဆိုတော့အဲ့ဒီမေးခွန်းကျ question mark ကြီးဖြစ်နေတကယ်လို့ဝန်ထမ်းမဟုတ်ဘူးဆိုလို့ရှိရင်သူတို့ရဲ့စစ်တပ် institution နဲ့သက်ဆိုင်တဲ့ဟာကစစ်တပ်ကပဲသူကအဆုံးဖြတ်ပေးမှာပေါ့ဆိုအဲ့ဒီဟာတော့ဖြစ်နေတယ်ဆိုတော့ဒေသနာကတော့နိုင်ငံတကာရဲ့ PR ဥပမာ ICJ ရဲ့ PR တွေကလည်းဒါပိုလေးတကြောဖြစ်နေတယ်ဆိုတော့အနာယူသည်ဖြစ်စေကာချုပ်ကအနာယူသည်ဖြစ်စေအနာမယူပဲနိုင်ငံရေးခင်းချင်းထဲမှာထပ်ပါလာသည်ဖြစ်စေဒီကိစ္စရဲ့မျိုးတွေကသူကင်တွယ်ဖြည့်ရှင်းရမယ်ကိစ္စရဲ့မျိုးတွေဖြစ်နေတဲ့အခါမှာ
ရိုးအငိမ့်စားတာမန်အနေနဲ့တာဝန်ယူတာထက်ဆိုင်ရင်နိုင်ငံရေးရန်ထူရခံတစ်ခုခုနဲ့တာဝန်ယူပြီးဖြည့်ရှင်းမှုကပိုပြီးထိရောက်မယ်လို့သူတို့ဘက်ကနေစဉ်းစားကောင်းစဉ်းစားပါလိမ့်စဉ်းစားကောင်းစဉ်းစားပါလိမ့်ဒီအနေထားမျိုးကတော့ရှိပါလိမ့်ရှိပါလိမ့်ဟုတ်ကဲ့အဲ့ဒီတော့လက်တွေ့ကျွန်တော်တို့နိုင်ငံရေးဆောင်ရွက်မှုတွေမှာဆိုရင်လည်းတမင်ငံပုဂ္ဂိုလ်ကိုယ်တိုင်ကိုကဒီ59စာလုံးလိုဟာမျိုးနဲ့ကန့်သတ်မှုဖြစ်နေတဲ့အနေအထားမျိုးကနေပြီးတော့မှတမင်ငံပုဂ္ဂိုလ်တာဝန်နဲ့ကျွန်တော်တို့နိုင်ငံတော်သမ္မတလည်းကျွန်တော်တို့ဟိုဦးဝင်းမြင့်လွတ်တော်ဥက္ကဋ္ဌကနေတော့မှဆွဲယူပြီးတဲ့အခါမှာခန့်အပ်ခဲ့ရတဲ့ဘယ်လိုပြောမလဲအငယ်ဦးထက်ကျော်အနာယူဖို့ဖြစ်လာတဲ့အခြေအနေမျိုးမှာဆိုတော့အဲ့ဒီဟာကရောမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ကျွန်တော်တို့ HR shortage များဖြစ်နေနိုင်မလားပေါ့နော်ဆိုတော့အဲ့ဒီဟာတွေဖြစ်ဖို့အတွက်မှန်ကန်သောကျွန်တော်တို့နိုင်ငံတကာမှာဆောင်ရွက်ခဲ့သောအမျိုးသားပြန်လည်တည်မြဲရေးဆိုတဲ့လုပ်ငန်းစဉ်မျိုးတွေနဲ့အမှန်တရားဝင်ချထုတ်ဖော်ပွဲလိုမျိုးဒီလိုဟာမျိုးတွေဆောင်ရွက်ပြီးတော့ကောအဲ့ဒီနေရာအတွက်တစ်ဖက်ကလူလားနိုင်ခြေရှိသောနေရာအတွက်ကိုကျွန်တော်တို့က give and take လုပ်လို့ရောမရနိုင်ဘူးလားကိုဒါကျွန်တော်စဉ်းစားချက်တစ်ခုအနေနဲ့ကျွန်တော်စဉ်းစားကြည့်တာပါ give and take လုပ်လို့ရနိုင်တဲ့အနေအထားတွေအများကြီးရှိတယ်ဒူးမှန်နေရမှအသုံးချတတ်ဖို့တော့အရေးကြီးတာပေါ့နော်အမျိုးသားပြန်လည်တည်မြဲရေးအနေအထားမျိုးမှာဥပမာအရင်တုန်းကဒီ NLD ပါတီဒီထဲမှာတော်များပညာတတ်တွေပညာရှင်တွေအများကြီးရှိပါတယ်ဒီပညာတတ်တွေပညာရှင်တွေကိုပြန်ပြီးအကူအညီတောင်းပြီးတော့မှအဲ့ဒီပညာရှင်ပညာတတ်တွေကလည်းတိုင်းရင်းသားတွေနဲ့လက်ပွန်းတတိရှိခဲ့ကြတဲ့ပုံကူမျိုးတွေအများကြီးဒီလိုပုံကူမျိုးတွေကိုပြန်ပြီးတော့မှနေရာပေးပြီးတော့မှပြန်ပြီးတော့မှအကူအညီတောင်းပြီးမျိုးသားရင်ကြားစီပြန်ပုံဖော်ပေးနိုင်တဲ့အနေအထားမျိုးတွားရင်တော့အဆင်ပြေပါလိမ့်မယ်တော်တော်များများကစစ်တပ်နဲ့ flexible ဖြစ်တဲ့အုပ်စုတွေရှိပါတယ်တိုင်းသားခေါင်းဆောင်တွေနဲ့ flexible ဖြစ်တဲ့အုပ်စုတွေရှိပါတယ်ဟုတ်ကဲ့ဒီဖြစ်တဲ့ပုံကိုယ်တွေလူမှန်နေရာမှာရွေးပြီးတော့မှတောင်းဝန်ပြန်ပေးလိုက်လို့ရှိရင်ပို့ပြီးတော့ဖြစ်နိုင်ချေတော့ပိုများပါလိမ့်ဟုတ်ကဲ့ကိုအဲ့ဒီတော့ကိုကျွန်တော်တို့မှာကလည်း reconciliation ဖြစ်သွားလို့ရှိရင်ကျွန်တော်တို့ရဲ့သမိုင်းအမွေဆိုးတွေကိုစက္ကန့်ခဲ့ရပါတော့တက်မတော်ပေါ့ကိုလက်ရှိအနေထားမျိုးမှာတော့အဲ့ဒီသမိုင်းအမွေဆိုးသမိုင်းဆိုးတွေကိုကိုယ်တိုင်ကျူးလွန်ခဲ့ကြပါတော့ခေါင်းဆောင်ကြီးတွေလည်းမရှိတော့တဲ့အခြေအနေမျိုးမှာ institution အနေနဲ့ဆိုရင်ရောကိုအဲ့ဒီကျွန်တော်တို့ဂျပန်တက်မတော်ကစတင်ပေါက်ဖွားပြီးတဲ့အခါမှာဂျပန်ရဲ့ကျွန်တော်တို့လေ့ကျင့်ကောင်းတွေအမှုကျင့်ကောင်းတွေကျွန်တော်တို့မှာမဆက်ခံနိုင်ခဲ့ဘဲနဲ့ပါရိုက်နားရိုက်ပဲကျွန်တော်တို့ကအဲ့လိုသမိုင်းဆိုးတွေဖြစ်ခဲ့တဲ့တက်မတော်เนาะပြီးတော့အင်္ဂလိပ်စီကဆိုရင်လည်းအမွေရခဲ့ပါတော့ planning ရှိမှုပေါ့เนาะဒါမျိုးတွေကိုကျွန်တော်တို့ကလက်တွေ့မှာအသုံးမပြုဘဲတဲ့အခါမှာရွာလုံးကျွတ်မီးရှို့တာမျိုးပဲသမိုင်းဆိုးကရှိခဲ့တဲ့တက်မတော်ရဲ့ယနေ့ခေတ်ခေါင်းဆောင်တွေအနေနဲ့ဆိုရင်ရောသူတို့ပြောနေတဲ့အမျိုးသားနိုင်ငံရေးဥဆောင်မှုအခမ်းကဏ္ဍဆိုတာမျိုးကအခုကျွန်တော်ကတော့အမျိုးသားရေးဆိုတဲ့တဘာသာတလူမျိုးကောင်းစားရေးဆိုတဲ့အယူအဆမျိုးထက်ပိုမိုဝိုက်ဖြစ်တော့ကျွန်တော်တို့cosmopolitan ဖြစ်သောအမျိုးသားရေးဝါဒမျိုးရှိမရှိဆိုတာမျိုးကကျွန်တော်တို့ကမေးခွန်းထုတ်နေရတဲ့အခြေအနေမျိုးဖြစ်တော့အဲ့ဒီကိစ္စကရောအကိုတို့ဘယ်လောက်ယုံကြည်ဖွယ်ရာရှိတော့တခုခုဆိုရင်ကျွန်တော်တို့ကသူတက်နေဟိုနဲ့ရသားအင်အားစုနဲ့ကြောချင်းကတ်သွားပြီးတဲ့အခါမှာဒီခြေဥထဲမှာပဲကျွန်တော်တို့ကတဝဲလက်လက်ဖြစ်သွားမှာကိုလည်းကျွန်တော်တို့စိုးရိမ်လို့ပါဗျာဆိုတော့အဲ့ဒီဟာအပိုင်းမှာဆိုရင်ရောတက်နေအင်အားစုတွေပေါ့အကိုတို့ဘယ်လိုသဘောထားမျိုးရှိပါမလဲဗျာရန်ရေးကြည့်ပါတယ်ဒီဟာတွေကဥပမာမြန်မာတက်မတော်အနေထားနဲ့ကလည်း democratic ဆန်တဲ့တက်မတော်ပေါ့နော် democratic ဆန်တဲ့တက်မတော်မျိုးဖြစ်ဖို့အရေးကြီးတယ်နံပါတ်1ချက်ဖြစ်ဖို့အရေးကြီးအချိန်တခါတော့1945ဂန္ဒီစာချုပ်အရပဲမြန်မာတက်မတော်ပြန်လဲဖွဲ့စည်းခဲ့တာကိုအဲ့ဒီချိန်ခါတော့ဒီအမျိုးသားရင်ကြားစစ်ရေးဆိုတာထက်ဆိုင်တက်ရဲ့ institution ရဲ့ဖွဲ့စည်းမှုပုံပန်းသဏ္ဍာန်အရဆိုရင်ကရင်တက်ရင်ရှိတယ်ချင်းတက်ရင်ရှိတယ်ချင်းတနကိုင်တက်ရင်ရှိတယ်ကရင်တနကိုင်တက်ရင်ရှိတယ်ဗမာတနကိုင်တက်ရင်ရှိတယ်ရှမ်းတနကိုင်တက်ရင်ရှိတယ်ကရင်နီကယားတနကိုင်တက်ရင်ရှိတယ်ဒီချိန်ခါတော့မြ
မြန်မာတပ်မတော်ရဲ့ဖွဲ့စည်းမှုတံတန်ကြည့်မယ်ဆိုရင်ဒုတိယကမ္ဘာစစ်အပြီးဗမာတပ်မတော်ပြန်ပြီးဖွဲ့စည်းတဲ့တံတန်အရဆိုရင် Federal Army လို့တောင်ပြောလို့ရပါတယ် Federal Army လို့တောင်ပြောလို့ရတယ်အဲ့ဒီချိန်ခါတုန်းကဗမာတပ်မတော်ရဲ့ကာကွယ်ရေးဦးစီးချုပ်ဒီကရင်အမျိုးသားစောစမစ်ထွန်းသူကနေကာကွယ်စစ်ဦးစီးချုပ်တာဝန်ထမ်းဆောင်ခဲ့တယ်ဆိုတော့အဲ့ဒီအနေထားမျိုးကိုတပ်မတော်အတွင်းချင်းကနေလဲပြန်ပြီးတော့မှပြန်ဖန်တီးယူရတဲ့အနေထားမျိုးပြန်လုပ်လို့ရတယ်ပြန်ဖန်တီးယူလို့ရတဲ့အနေထားမျိုးဖြစ်တယ်နောက်တစ်ဖက်ကအတိုက်ခံပါတီတွေအနေထားနဲ့ကပါနနသွားဖို့အရေးကြီးတယ်တစ်ချိန်တစ်ခါတော့2008ဖွဲ့စည်းပုံအခြေခံဥပဒေအရပြန်ကြည့်မယ်ဆိုရင်တစ်ချိန်တစ်ခါတော့ကဒီအင်ဒိုနီးရှားနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေထဲမှာလဲစစ်တပ်ရာခိုင်နှုန်း25ရာခိုင်နှုန်းတော့မဟုတ်ပါဘူး35ရာခိုင်နှုန်းပါခဲ့ပြီပါသို့တော်လည်းအတိုက်ခံပါတီရဲ့ပါနမှုအရအတိုက်ခံပါတီတွေနဲ့လူထုတွေရဲ့ lobby ထိတွေ့ဆက်ဆံမှုအရတဖြည်းဖြည်းနဲ့နောက်ဆုံး35ရာခိုင်နှုန်းရှိတဲ့အင်ဒိုနီးရှားတပ်မတော်မှာတဖြည်းဖြည်းနောက်ဆုတ်သွားတဲ့အနေအထားမျိုးကမ္ဘာဖြစ်စဉ်မှာပြန်ကျင့်ရှိပါတယ်ဆိုတော့ဒီဟာမျိုးအနေအထားမျိုးကိုအတိုက်ခံပါတီတွေအနေနဲ့ဘလောက်ဂျေးလုံနိုင်တယ်စစ်ဖက်အရက်ဖက်ဆက်ဆံရေးကအရေးကြီးတယ်ဒီအပေါ်မှာတပ်မတော်ဖက်ကဘလောက်ထိဖြေလျှော့နိုင်လဲဖြေလျှော့ပေးနိုင်လဲဆိုတဲ့အပေါ်မှာကိုကျွန်တော်တို့စိတ်ဆက်ညှိနှိုင်းမှုလုပ်အောင်ပါဖြစ်တယ်ဆိုဒီရဲ့အခင်းချင်းမျိုးကိုပြန်ပြီးအတိုက်ခံပါတီဖက်ကောနောက် CSO ဖက်ကတော့ပြန်ပြီးဖြေရှင်းပြန်ပြီးတော့မှချင်းကပ်နိုင်တဲ့အနေအထားမျိုးအရင်ရေးကြည့်ပါတယ်ဆိုတော့တစ်ဖက်ကလည်း short ချပေးဖို့ရေးကြည့်တစ်ဖက်ကလည်းအတင်းကြီးအပြစ်သဘောမျိုးနဲ့ပဲအများရန်ဖို့အပြစ်ဖို့ပြီးချင်းကပ်မှုမျိုးနဲ့မဟုတ်ဘဲနဲ့အပြုသဘောဆောင်တဲ့ချင်းကပ်မှုမျိုးအပြန်လှန်ဆွေးနွေးညှိနှိုင်းမှုမျိုးအရင်ရေးကြည့်ပါတယ်အများရန်တကယ်ကမ္ဘာဖြစ်ခြင်းဒီမှာ peace process ပြန်ကြည့်မယ်ဆိုရင် informal meeting ကနေပဲနောက်ဆုံးကြတော့ formal meeting တွေဖြစ်ကုန်ပါလေဆိုတော့ဒီရဲ့ dialogue ဆွေးနွေးရမယ်စပွဲဝိုင်းရင်ချင်းမှု space တော့အရေးကြီးတယ် space တော့အရေးကြီးဟုတ်ကဲ့ပါကိုဗျအဲ့ဒီတော့ဆိုတဲ့အခါမှာပေါ့ဗျာကျွန်တော်တို့ကနိုင်ငံရေးလက်တွေ့သရုပ်ဖော်မှုတွေမှာအဲ့ဒီလို reconciliation လည်းမဖြစ်ဒီအခြေခံဥပဒေပေါအောင်ထဲကနေဆောင်ရွက်ရမှာလဲဒီပေးထားချက်ထဲရလောက်ရတဲ့အနေအထားမျိုးမှာပြင်လဲမပြင်နိုင်ဘူးဆိုတဲ့ဟာမျိုးပေါ့နော်မစွမ်းဆောင်နိုင်ဘူးဆိုတာမျိုးကလည်းမဟုတ်ပေါ့နော်ပြီးတော့ပြဋ္ဌာန်းချက်တွေကိုပေးထားချက်တွေကိုဘယ်လောက်ကျင့်သုံးပြီးတဲ့အခါမှာနိုင်ငံရေးသရုပ်ပြအုပ်ချုပ်တာမျိုးတွေဆောင်ရွက်တာမျိုးတွေရှိသလဲဆိုတာမှလည်းဒါမိခွန်းထုတ်မှုပေါင်းများစွာရှိကြတဲ့အနေအထားမျိုးမှာပေါ့ဗျာဆိုတော့ဒီအတွေ့အကြုံတွေသင်ခန်းစာတွေကိုယူပြီးတဲ့အခါမှာကျွန်တော်တို့ဥပမာဆိုရင်ဗျာအခြေခံဥပဒေပြင်ဆင်ရေးလို့ကိစ္စမျိုးဆောင်ရွက်တော့လဲဘာမှမအောင်မြင်နှစ်ချက်လောက်ပဲအောင်ဖြစ်ခဲ့ပြီးတဲ့အခါမှာနောက်ဆုံးပိတ်အဲ့ဒီလွတ်တော်တွင်နိုင်ငံရေးရုပ်တည်ဖော်မှုကတမတော်နဲ့ဒီအင်အားစုတွေနဲ့ကြာအခုဆိုရင်ကျွန်တော်တို့အောက်ကွန်မန့်တွေမှာဆဲဆိုနေကြပါတော့အမျိုးသားရေးပြည်သူတွေကြားမှာပါအမျိုးသားရေးရင်ကွဲမှုကြီးတွေကဖြစ်နေပြီဗျာဆိုတော့အဲ့ဒီနိုင်ငံရေးကျွန်တော်တို့အစိုးတက်ရောက်မှုတွေကိုအခုအခက်အခဲကနေပြီးတဲ့အခါမှာကျွန်တော်တို့သင်ခန်းစာအပြန်အလှန်ယူကြဖို့တွေကိုဆိုရင်အခုဆိုကြပါစို့ကျွန်တော်တို့ကတစ်ဖက်ကအကြိုက်လိုက်ရမယ်ဆိုတာမျိုးတော့လည်းမဟုတ်ပါဘူးဗျာအကြိုက်လိုက်ပေလို့ရတဲ့အနေအထားမျိုးဖြစ်အောင်တစ်ဖက်ကရောဘာလုပ်ဖို့လိုမလို့တစ်ဖက်ကရောဘာလုပ်ဖို့လိုမလို့ပေါ့ဗျာဒါလေးကိုလည်းအခုနောက်ဆုံးအနေနဲ့တိုက်တွန်းလေးပေါ့ဗျာကျွန်တော်တို့ရဲ့အစီအစဉ်ကနေပြီးတော့ပြောကြပေးစီလိုပါတယ်ဗျာအခုဟုတ်ကဲ့အဲ့ဒီဝါလေးပါဒီဖွဲ့စည်းပုံအခြေခံဥပဒေမပြင်နိုင်ဘူးဆိုတာထက်ဆိုင်အဲ့ဒီဟာလေးနည်းနည်းဆွေးနွေးမယ်အရေးကြီးတယ်ဘာကြောင့်လဲလို့ပြော Federal Democracy ကျွန်တော်တည်ဆောက်တော့မယ်ဆိုရင်ဒီဖွဲ့စည်းပုံအခြေခံဥပဒေကနိုင်ငံသားတွေအသက်ဝိညာဉ်သွားဖြစ်တာကိုဟုတ်ပါတယ်ဗျာဆိုတော့အရေးကြီးတယ်ဖွဲ့စည်းပုံအခြေခံဥပဒေမပြင်နိုင်ဘူးဆိုတာထက်ပြင်ဆင်ဖို့စိတ်ဆန္ဒ political will ရှိဖို့အရေးကြီးတယ်အရေးကြီးတယ်ဟုတ်ကဲ့ကမ္ဘာပေါ်မှာလူကဆွဲထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေမပြင်နိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကမ္ဘာပေါ်မှာမပြင်ဘူးလေဟုတ်နီလန်းရှိပါတယ်ဥပမာရွေးကောက်ပွဲစနစ်အပြောင်းအလဲနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်လို့ရတယ်ပြည်သူ့လွှတ်တော်ရဲ့ရွေးကောက်ပွဲစနစ်ကိုအချိုးကျကိုစားပြုမှုစနစ် PR proportional representation အစားထိုးကြည့်လိုက်ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေအတွဲလိုက်ကိုပြင်ရပါလိမ့်အတွဲလိုက်ကိုပြင်ရပါလိမ့်
နောက်တစ်ချက်အရင်ရေးကြည့်ပါတယ်လူထုသုံးသပ်နေတဲ့တရုတ်ပြအုပ်ချုပ်မှုဆိုတဲ့ဟာအရင်ရေးကြည့်တကယ်တမ်းမြန်မာပြည်အနေထားကျွန်တော်တို့ကြည့်နေလို့ရှိရင်အုပ်ချုပ်ရေးရန်တရားတစ်ခုလုံးကအထွေထွေအုပ်ချုပ်ရေးဦးစီးဌာနကင်တာဆိုတော့ဒီရဲ့အုပ်ချုပ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနကင်ထားတဲ့အနေထားမျိုးကိုဒေသန္တရအစိုးရပုံဖော်ပြီးတော့မှကျွန်တော်တို့ရဲ့အုပ်ချုပ်ရေးရန်တဲ့ပြန်ပြီးစားထိုးထည့်တဲ့အခင်းချင်းမျိုးတွေဝန်ထမ်းတွေလေ့ကျင့်ပြိုးထောင်ပြီးတဲ့ဝန်ထမ်းတက်ကတူဖောင်ကြီးတို့အခုမေမြို့မှာပြောင်းသွားတဲ့နေရာတွေကိုစစ်တပ်လို့မ train မဲ့နဲ့တက်ကတူ train ပြီးတော့မှပြန်ပြီးအုပ်ချုပ်မှုရန်တရားပြန်ယူလို့ရတယ်ဥပမာအုပ်ချုပ်မှုရန်တရားဆိုတဲ့အထဲမှာနှစ်ချက်တော့ရှိတယ်ဟုတ်ကဲ့ management နဲ့ administration ကို꿰ဖို့အရေးကြီးတယ်management ကပါ administration ကပါဆိုတော့မကွဲဘဲနဲ့ bureaucracy ရန်တရားကြီးကိုပြန်ပြီးတော့မှတွားကြိုးကင်နေပြီဆိုတော့အဆင်မပြေဘူးတစ်ချိန်တစ်ခါတော့ဒီရဲ့အခင်းချင်းမျိုးကအရင်တုန်းကရှိပါတယ်အစီအမံထဲမှာ ICS ပြန်မြန်မာပြည်မှာလည်းတော်တော်နာမည်ကြီးပါတယ် India Civil Service ဆိုတဲ့အိန္ဒိယနိုင်ငံမှာနှစ်သင်တန်းတက်ရတယ်ပြည်သူ့ရေးရစီမံခန့်ခွဲအုပ်ချုပ်ရေးတင်တဲ့အဲ့ဒီဟာတက်ပြီးတော့မှအဲ့ဒီပုံကိုယ်တွေကအဲ့ဒီ ICS ထွေအုပ်နေရာတွေဒုထွေအုပ်ဒုဦးစီးမှုနေရာတွေဖြည့်ပြီးတော့မှ bureaucracy ရန်တရားကိုလဲပတ်ပြီးအုပ်ချုပ်ရေးရန်တရားပုံဖော်နိုင်တဲ့အနေအထားမျိုးဒါတွေကလက်တွေ့ကြအများကြီးပုံဖော်လို့ရတယ်ဘာလို့လဲလို့ပြောရင်2008ဖွဲ့စည်းပုံအခြေခံဥပဒေအရာကတစ်ချိန်တစ်ခါတုန်းကဒီထွေထွေအုပ်ချုပ်ရေးဦးစီးဌာနကပြည်ထရေးအပေါ်မှာကာကွယ်ရေးဦးစီးချုပ်ရှိခဲ့ဘူးသို့တော်လည်းအခုပြည်ထရေးလက်အောက်မှာရှိတဲ့ထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုသမရရုံးရဲ့အောက်ကိုပြန်ပြီးပြောင်းထားလိုက်တဲ့အခါမှာဒီဒေသနာအုပ်ချုပ်ရေးအများကြီးပုံဖော်ယူလို့ရပါတယ်အများကြီးပုံဖော်ယူလို့ရတယ်နောက်ငင်းချမ်းရေးအနေထားနဲ့ဆိုလို့ရှိရင်ဒီတိုင်းရင်းသားတွေရဲ့အရေးမဖြေရှင်းနေတဲ့ကာလပတ်လုံးမြန်မာပြည်မှာကတော့ဘာစနစ်မှကျင့်သုံးလို့ရမှာအရေးကြီးပါတယ်ဒီမိုကရေစီကိုလိုလားနေတဲ့ဒီမိုကရေစီရဲ့အနက်အဓိပ္ပာယ်ဖွင့်ဆိုချက်ဘလို့ဒီမိုကရေစီမျိုးကျွန်တော်တို့လိုလားတယ်နောက်တစ်ချက် Federal စနစ်ဆိုလည်းဘလို့ Federal စနစ်မျိုးကိုကျွန်တော်တို့လိုလားပါတိတိပပမူဝါဒတွေတိတိပပမူဝါဒတွေချပြဖို့တော့အရေးကြီးတယ်ဒီတော့မှဒီအပေါ်မှာအခြေတည်ပြီးတော့မှကိုရေခံမြေခံတဲ့ကညီတဲ့စနစ် institution တွေအပြောင်းလဲလုပ်တင်လားမလုပ်တင်တဲ့ဒီဟာတွေကိုကျွန်တော်တို့ကဆွေးနွေးညှိနှိုင်းအဖြေရှာမှာဖြစ်ဟုတ်ကဲ့ပါကိုစိန်တို့များအဲ့တော့ကိုစိန်တို့ရေကျွန်တော်တို့မှာတော့မေးမြန်းစရာတွေဒီ issue နဲ့ပတ်သက်ပြီးတဲ့အခါမှာနောက်ထပ်လည်းအများအပြားကြံခဲ့ပါတယ်ဗျဆိုတော့ပကတိနိုင်ငံရေးပေါ့နော်ကျွန်တော်တို့ဒီမိုကရေစီကိုတရုတ်ပြအုပ်ချုပ်ဖို့ဆောင်ရွက်ရမှာသစ္စာရှိရင်ပြီးရောဆိုပြီးတော့ငပြူရိုးလိုမျိုးလွတ်တော်ကိုယ်စားလှယ်တွေပေါ့နော်ဆိုတော့အများအပြားပါဗျာကျွန်တော်တို့မှာမိကွန်ထုတ်ဖွဲ့ရအခြေအနေတွေပေါ့နော်ဆိုတော့ဒါမျိုးတွေအတွက်ကိုလည်းကျွန်တော်တို့ခေါင်းဆောင်တွေပေါ့နော်ဒါလေးနဲ့ထည့်သွင်းစဉ်းစားကြဖို့အကြောင်းတွေလည်းကျွန်တော်တို့အနေနဲ့မြေတားရက်ခံပန်ကြားရင်းနဲ့ပေါ့နော်ကျွန်တော်တို့ဒီအခက်ခဲကနေဒီအတက်တဲကနေပြီးတော့ကျွန်တော်တို့ရဲ့ဒါအတိုင်းပြည်အနာဂတ်အတွက်ကိုစိန်ခေါ်မှုအဖြစ်ပြောင်းလဲနိုင်မလားဆိုတာတွေလည်းကျွန်တော်တို့အတူတူစောင့်ကြည့်ကြဖို့ပေါ့နော်ကိုချိန်တော့ဒါလေးတွေလည်းကျွန်တော်ပြောကြရင်းနဲ့နောက်ထပ်လည်းကျွန်တော်တို့ထပ်မံမေးမြန်းခွင့်ပြုဖို့လည်းမြေတားရက်ခံပန်ကြားရင်းနဲ့ကျွန်တော်အခုမေးမြန်းနေမှုလေးကိုအဆုံးသတ်ခွင့်ပြုပါဗျာကိုချိန်တော့မြဟုတ်ကဲ့ပါဗျာကျေးဇူးများချင်ပါတယ်ကျေးဇူးတင်ဟုတ်ကဲ့ပါကျွန်တော် call and လုပ်သွားလိုက်မယ်နော်ကိုဗျာဟုတ်ကဲ့ဟုတ်ကဲ့ပါဗျဆိုတော့ဒါကတော့အခုကျွန်တော်ရဲ့နေကမိုင်းစီစဉ်တင်ဆက်မှုပေါ့နော်အစီအစဉ်မှာဆိုရင်တော့ကျွန်တော်စပိုင်း12နာရီခွဲအချိန်လောက်ကစတင်ပြီးတော့ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံရေးလေးလာသုံးသပ်သူဆရာဦးမောင်မောင်စိုးရဲ့ဒီဖြစ်ပေါ်နေတဲ့အခြေအနေတွေအပေါ်ကိုသဘောထားအမြင်တွေကဘယ်လိုတွေရှိမဲ့ဘယ်လိုစိုးရိမ်ဖွယ်ရာတွေရှိနိုင်မလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်စတင်မေးမြန်းခဲ့ပြီးတဲ့အခါမှာပေါ့နော်အလဲပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့အန်ကယ်ဦးသိန်းညွန့်ပေါ့နော်သူကတော့ဒါမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှာလည်းအရင်ကပေါ့နော်ဒါနှစ်ပေါင်းများစွာတာဝန်ထမ်းဆောင်ခဲ့ဘူးသူဖြစ်တယ်လို့လက်ရှိအခြေအနေမှာဆိုလို့ရှိရင်တော့ကျွန်တော်တို့အမျိုးသားရေးအင်အားစုတွေလို့ကျွန်တော်တို့ဝေဖန်မှုများစွာခံစားနေရပါတော့ပေါ့နော်ကျွန်တော်တို့မျိုးသားဒီမိုကရေစီပါတီတည်ရဲ့ဥက္ကဋ္ဌဖြစ်သူကျွန်တော်တို့ဦးသိန်းညွန့်ကိုအလဲပိုင်းမှာကျွန်တော်တို့မေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျဆိုတော့အခုနောက်ဆုံးအနေနဲ့ကျွန်တော်တင်ဆက်ပေးခဲ့တာကဆိုရင်တော့ကျွန်တော်တို့ချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ် CNLD လို့ခေါ်တဲ့ကျွန်တော်တို့တိုင်းရင်းသားအရေးတိုင်းရင်းသားဒီမိုကရက်တစ်ပေါ့နော်တိုင်းရင်းသားနိုင်ငံရေးအင်အားစုတွေတဲကပေါ့နော်ကျွန်တော်တို့အင်အားစုတစ်ခုလို့လဲကျွန်တော်တို့မှတ်ယူရမယ် CNLD ပါတီရဲ့အထွေထွေအတွင်းရေးမှူးဖြစ်သူပေါ့နော်စလိုင်းရှိန်ထွန်းကိုကျွန်တော်မေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျဆိုတော့ကျွန်တော်ရဲ့တိုက်ရိုက်ထုတ်လွှင့်နေမှုလေးကိုတော့ဒီနေရာလေးမှာကျွန်တော်ခဏရန်နာခွင့်ပြုပါဗျဆိုတော့လာမယ့်အစီအစဉ်မှာဆိုလို့ရှိရင်တော့လာမယ့်အစီအစဉ်ကလည်းကျွန်တော်နောက်ထပ်
15မိနစ်20လောက်နေကျွန်တော်ပြန်တက်ခဲ့မှာပါဗျာကျွန်တော်အခုခဏလေးတခုခုစားဖို့တောက်ဖို့လေးကျွန်တော်လုပ်ကျင်လို့ပါဗျာဆိုတော့ဟုတ်ကဲ့ပါဗျာအဲ့ဒီပြန်တက်လာမဲ့အစီအစဉ်မှာဆိုလို့ရှိရင်တော့ဒါတွေဒီအခြေအနေတွေအလုံးစုံအပေါ်ကိုကျွန်တော်တို့ခြုံငုံသုံးသပ်ပြီးတဲ့အခါမှာ panorama view ပေါ့ဗျာကျွန်တော်တို့360 degree အမြင်တွေရှိဖို့ရတယ်အတွက်ကျွန်တော်မေးမြန်းတင်ဆက်ပေးဖို့ရှိနေတာတော့အငယ်ဦးရဲထွန်းပေါ့နော်သူကတော့ကျွန်တော်တို့ပထမအကြိမ်လွှတ်တော်ကိုယ်စားလှယ်ဖြစ်ပါတယ်ဗျဆိုတော့လက်ရှိအခြေအနေမှာဆိုလို့ရှိရင်တော့လေမြန်မာနိုင်ငံရေးလေးလာသုံးသပ်ချက်ဆောင်းပါးတွေနဲ့သတင်းမီဒီယာတွေရဲ့ဆက်သွယ်မေးမြန်းမှုတွေမှာအစဉ်တစိုက်ပါဝင်ပြောကြားလေ့ရှိနေသူဖြစ်ပါတယ်ဗျဆိုတော့အငယ်ဦးရဲထွန်းကိုလည်းကျွန်တော်မေးမြန်းတင်ဆက်ပေးဖို့ရှိနေတယ်လို့ကျွန်တော်တို့ရဲ့နိုင်ငံရေးလေးလာသုံးသပ်သူအငယ်ဦးတန်းစိုးနိုင်နဲ့လည်းကျွန်တော်မေးမြန်းတင်ဆက်ပေးဖို့ရှိနေပါတယ်ဗျဆိုတော့နောက်ထပ်နိုင်15မိနစ်နိုင်ပေါ့နော်3နာရီခွဲအတိလောက်မှာကျွန်တော် live အနေနဲ့ကျွန်တော်ပြန်တက်ခဲ့ပါမယ်ဗျဆိုတော့ဒီ season တွေကိုကျွန်တော်အနေနဲ့လည်းမနေ့ညတော့မနေ့ကအငယ်ဦးရထွန်းနဲ့စတင်ပြီးတော့တင်ဆက်ပေးဖို့ပေါ့နော်ကျွန်တော်မှာကွန်ပျူတာကဒါပြတ်သွားတဲ့အတွက်ပေါ့နော်မတင်ဆက်နိုင်ခဲ့တဲ့ဟာတွေကိုကျွန်တော်အခုနေ့ကကြမှာကျွန်တော်အစီအစဉ်တင်ဆက်ပေးနေတာလည်းဖြစ်တဲ့အကြောင်းကိုအသိပေးတင်ပြရင်းနဲ့ကျွန်တော်ရဲ့အခုတိုက်ရိုက်ထုတ်လွှင့်နေမှုအစီအစဉ်လေးကိုအဆုံးသတ်ခွင့်ပြုပါဗျာဆိုတော့ဒီအစီအစဉ်ထဲမှာဆွေးနွေးခဲ့ကြတဲ့အကြောင်းအရာတွေအားလုံးကဆိုရင်တော့ပေါ့နော်ကျွန်တော်တို့တိုင်းပြည်ရဲ့အခက်အခဲအကျပ်တွေကိုကျွန်တော်တို့အင်အားအဖြစ်ခွန်အားအဖြစ်ကျွန်တော်တို့ဘယ်လိုများပြောင်းလဲယူလို့ရနိုင်မလဲဆိုတော့ကိစ္စရက်တွေကိုပေါ့နော်ကျွန်တော်တို့အဖြေထုတ်နိုင်ဖို့အတွက်ကျွန်တော်ရည်ရွယ်ပြီးတော့မေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့မေးမြန်းမှုတွေထဲမှာဒီထိတ်တိုက်ဖြစ်နေပါတော့အခြေအနေတွေကိုကျွန်တော်တို့ကဟိုဘက်ဒီဘက်ကိုဒါနင်းဖြတ်ပြီးတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်မေးမြန်းခဲ့ရတာတွေဖြစ်ပါတယ်ဗျဆိုတော့ကျွန်တော်တို့ကဘာ decision ချမှတ်နိုင်သူတွေမှမဟုတ်ပါဘူးကျွန်တော်တို့ကအလကားဘေးနားမှာထိုင်ပြီးတဲ့အခါမှာသတင်းမီဒီယာသမား journalist အလကားကောင်းနေပါဗျာဆိုတော့ကျွန်တော်တို့က brainstorm တာလုပ်နိုင်ပြီးတဲ့အခါမှာစကားပဲပြောခွင့်ရှိပြီးတော့စကားပဲပြောနိုင်တဲ့သူတွေပါဗျာဆိုတော့ကျွန်တော်တို့ရဲ့ဟာတွေအောက်မှာလည်းတိတ်ပြီးတော့ဆဲကြဆိုကြတွေမလုပ်ကြဘဲနဲ့နားထောင်ပြီးတော့ခေါင်းထဲလေးထည့်ပြီးတော့အဲ့လိုစဉ်းစားကြတာပါလားဆိုတာမျိုးလေးလောက်သိတယ်ဆိုရင်ကိုကျွန်တော်တို့ကအင်မတန်အကျိုးရှိလာပါပြီဗျာဆိုတော့ကျွန်တော်တို့ရဲ့အစီအစဉ်ကိုရှုစားအားပေးခဲ့ကြတဲ့အတွက်လည်းအထူးကျေးဇူးတင်ရှိပါတယ်ဗျာဟုတ်ကဲ့ကျွန်တော်ခဏနေပြန်တက်ခဲ့ပါမယ်